နေ့ဒီမမိတ်ဆွေများပစ္စည်းပိုင်းရောက်ပါပြီစိတ်စေတသိက်ပကေပြီးတော့ဝီတိဘုံယုတ်6ပိုင်းပြီးတဲ့အခါမှာသမုတ်စီအပိုင်း9ဒီနေ့ဟာနံပါတ်8ပစ္စည်းပိုင်းစပါမယ်ဒီနေ့ပစ္စည်းပိုင်းမှာပစ္စည်းပစ္စယုတ်ပံစသည်တဲ့ပစ္စည်းပိုင်းမှာမမိတ်ဆွေများသူကပဋိစ္စသမုတ်ပတ်ဇာယီပါမယ်ပြီးတော့မမိတ်ဆွေများနံပါတ်1မှာပဋ္ဌာန်းဇာယီပါမယ်နံပါတ်3ကျရင်ပြဉ္ညာဇာယီပါမယ်အဲ့တော့ပစ္စည်းပိုင်းမှာအပိုင်း3ပိုင်းဒိဋ္ဌသမုတ်ပတ်ကေပဋ္ဌာန်းရေပြဉ္ညာကေအဲ့တော့စရသွားဦးမှာနံပါတ်8ပစ္စည်းပိုင်းပစ္စည်းပစ္စယုတ်ပံစသည်အဲ့ဒီမှာပစ္စည်းပစ္စယုတ်ပံပြီးတဲ့အခါမှာမမိတ်ဆွေများဇာယီထဲမှာတော့လိုင်းအနီလေးနဲ့တားပေးထားပါတယ်ဒီနှစ်ခုကတွဲပဋိစ္စသမုပ္ပါဒပဋိစ္စသမုပ္ပန္နဒါလေးပြီးတခါမမိတ်ဆွေများဇာယားမှာတခါလေးတားပြီးသားမြင်းနီလေးနဲ့တားပေးတယ်ပြီးတော့မှပဋိစ္စသမုပ္ပတ်နီပဋ္ဌာန်းနီဆိုပြီးတော့ပစ္စည်းပိုင်းမှာစသွားပစ္စည်းပစ္စယုတ်ပံစသည်ဆိုတာဒါစသည်လေးပေါ့အဲ့တော့ပထမဦးဆုံးပစ္စည်းဆိုတာဘာလဲဆိုစပြီးတော့ဇာယားစဆိုရမယ်ပစ္စည်းဆိုတာဆိုင်ရာဆိုင်ရာအကျိုးတို့ဤအကြောင်းတရားဒီပစ္စည်းမီဤအဲ့တော့မမိတ်ဆွေများကအကြောင်းတရားလေးမြင်တာထားလိုက်ဆိုင်ရာဆိုင်ရာအကျိုးတရားအကျိုးတို့ဤအကြောင်းတရားဒီပစ္စည်းမီဤပြီးတော့ပစ္စယုတ်ပံကြရင်အကြောင်းကြောင့်ဖြစ်ကြသောအကျိုးတရားဒီပစ္စယုတ်ပံမီဤမမိတ်ဆွေများတစ်ခေါက်တော့ပူဇော်ရအောင်ပစ္စည်းဆိုင်ရာဆိုင်ရာအကျိုးတို့ဤအကြောင်းတရားသည်ပစ္စည်းမီဤပစ္စယုတ်ပံအကြောင်းကြောင့်ဖြစ်ကြသောအကျိုးတရားသည်ပစ္စယုတ်ပံမီဤဒီနေရာမှာလည်းအကျိုးတရားလေးမြင်တာထားလိုက်ပါပြီးတဲ့အခါမှာပရိစ္ဆသမုပ္ပါဒနဲ့ပရိစ္ဆသမုပ္ပန္နကတော့ဓမ္မဆုများဖတ်ကြည့်လိုက်ပါသူကတော့ကျမတို့ဝိသုဒ္ဓိမတ်တွေကြမှာပဲဆက်ပြီးတော့အကျယ်သိရပါမယ်။ဒါလေးကိုခဏလေးခြံထားလိုက်ပြီးတော့မှပရိစ္ဆသမုပ္ပတ်နီးပရိစ္ဆသမုပ္ပတ်နီးမှာအကြောင်းအကျိုးနှစ်ပါးကိုသာပြတော်နီးသည်ပရိစ္ဆသမုပ္ပတ်နီးမီဤတစ်ခေါက်ပူဇော်ရအောင်ပါတန်းကြီးကြတော့အကြောင်းအကျိုးတတိသုံးပါးကိုပြတော်နီးသည်ပဋ္ဌာန်းဤမီဤပူဇော်ရအောင်ပါအကြောင်းအကျိုးတတိသုံးပါးကိုပြတော်နီးသည်ပဋ္ဌာန်းဤဒါဆိုရင်အတူတူအစကနေတစ်ခေါက်လောက်ပူဇော်ရအောင်ပါအခုကနံပါတ်၈ပစ္စည်းပိုင်းပစ္စည်းပစ္စယုတ်ပံစသည်စာပူဇော်မယ်ပစ္စည်းဆိုင်ရာဆိုင်ရာကျိုးတို့ဤအကြောင်းတရားသည်ပစ္စည်းမီဤအကြောင်းကြောင့်ဖြစ်ကြသောအကျိုးတရားသည်ပစ္စယုတ်ပံမီဤပဋိစ္စသမုပ္ပါဒ်နီးကိုပူဇော်ပါမယ်အကြောင်းအကျိုးနှစ်ပါးကိုသာပြတော်နီးသည်ပဋိစ္စသမုပ္ပါဒ်နီးမီဤအကျောင်းအကျိုးတတိသုံးပါးကိုပြတော်နီးသည်ပဋ္ဌာန်းဤမိဒါပြီးတဲ့အခါမှာပရိစ္ဆသမုပ္ပတ်ဇယားလာပါပြီပရိစ္ဆသမုပ္ပတ်မှာသုတ်တန်တဘာဇနိယသုတ်တန်ဝေပန်နီဒီသုတ်တန်เนี่ยနလကလာပြီသုတ်တန်လीจูจูစည်းသုတ်တန်นี่ဆိုလဲအဲ့မှာတွေ့ရလိမ့်မယ်ဓမ္မမိတ်ဆွေများပရိစ္ဆသမုပ္ပတ်နီကိုစပြီးတော့ဇယားကိုပူဇော်တဲ့အခါမှာသူ့မှာပါတဲ့တရားလေးတွေတဏီအင်္ဂါလေးတွေပေါ့အဲ့ဒါကိုစပူဇော်ပါတယ်အဝိဇ္ဇာသင်္ခါရဝိညာဉ်နာမ်ယုတ်တလားယတနာပတ္တဝေဒနာတဏဥပါဒေဘဝဇာတိဇရာမရဏသောကပရိဒေဝဒုက္ခဒေါမနတဥပါယတာတခါပရိစ္ဆသမုပ္ပတ်ကိုပြန်ပြီးတော့ပူဇော်အောင်ပါသူ့မှာပါတဲ့တရားလေးတွေတခ
ခေါင်းစဉ်လေးကစပူဇော်မယ်ဝိဇာသင်္ခါရဝိညာဉ်နဲ့ယုတ်သလားယေတနာပတ္တဝေဒနာတဏឧបဒေဘဝဇာတိဇရာမရဏဒုက္ခပရိဒေဝဒုက္ခဒေါမနတឧបယတအဲ့ဒီကြတော့မှဓမ္မမိတ်ဆွေများအဝိဇ္ဇာဆိုတဲ့တရားမှာပါတဲ့တရားကိုယ်တွေနဲ့တွဲပူဇော်တော့မယ်အဝိဇ္ဇာဆိုတာသစ္စာ၄ပါး၄ပါးရသွားပြီနော်ပြီးတဲ့အခါမှာပုပ္ပန္တ၅ပါးပြီးတော့အပရန္တ၆ပါးပုပ္ပန္တပရန္တ၇ပါးပဋိစ္စသမုပ္ပတ်ဒီနေရာလေးမှာအီးဆိုတာလေးထည့်ပူဇော်မယ်အီးရှစ်ဌာနတို့၌မတိမမြင်အောင်ဖုံးလွှမ်းကာကွယ်သောမောဟဒီနေရာမှာမောဟလေးမြင်တာမောဟသည်အဝိဇ္ဇာမိဤတစ်ခေါက်ပူဇော်ပြပါဦးမယ်အဝိဇ္ဇာဆိုတဲ့တရားမှာတရားကိုယ်တွေကသစ္စာ၄ပါးပုပ္ပန္တအပရန္တပုပ္ပန္တပရန္တပဋိစ္စသမုပ္ပတ်ဤရှိဌာနတို့၌မတိမမြောင်ပုံလန်းကာကွယ်သောမောဟသည်အဝိဇ္ဇာမိဤပြီးတော့မှသင်္ခါရသင်္ခါရမှာလည်းတရားတွေစပူဇော်မယ်သင်္ခါရမှာပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရအာနိဉ္ဇာပြီးသင်္ခါရပေါင်းသင်္ခါရ၃ပါးအဲ့လိုပူဇော်ပြီးတော့မှသူကတရားကိုယ်တွေကောက်တော့မယ်ကာကာဆိုရင်ကာမကာမကုသိုလ်ရူပကုသိုလ်စေတနာဒီနေရာမှာစေတနာเนาะစေတနာ၃ပါးသည်ပုံညာပြီးသင်္ခါရမိဤပြီးတော့မှအပုံညာပြီးကြတော့အကုသိုလ်စေတနာ၁၂ပါးသည်အပုံညာပြီးသင်္ခါရမိဤပြီးတော့မှအရူပကုသိုလ်စေတနာ၄ပါးသည်အာနိဉ္ဇာပြီးသင်္ခါရမိဤအဲ့တော့မှဓမ္မမိတ်ဆွေများအဝိဇ္ဇာနဲ့သင်္ခါရနဲ့တွဲတွဲပြီးတော့ပူဇော်ပါမယ်အဝိဇ္ဇာပုပ္ပန္တပရန္တပဋိစ္စသမုပ္ပတ်ဤရှိဌာနတို့၌မတိမမြင်အောင်ဖုံးလွှမ်းကာကွယ်သောမောဟသည်အဝိဇ္ဇာမိသင်္ခါရတရားကိုပူဇော်ပါမယ်ပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရအာနိဉ္ဇာပြီးသင်္ခါရပေါင်းသင်္ခါရ၃ပါးတရားကိုကောက်ပါမယ်ကာမကုသိုလ်ရူပကုသိုလ်စေတနာ၃ပါးသည်ပုံညာပြီးသင်္ခါရမိကာမကုသိုလ်စေတနာ၁၂ပါးသည်အပုံညာပြီးသင်္ခါရမိအရူပကုသိုလ်စေတနာ၄ပါးသည်အာနိဉ္ဇာပြီးသင်္ခါရမိအဝိဇ္ဇာသင်္ခါရတွေပြီးတော့မှဝိညာဉ်နဲ့ယုတ်တလာယရဏဖတ်တဝေဒနာအထိတခါပူဇော်မယ်အဲ့တော့ဝိညာဉ်ဝိညာဉ်မှာလည်းသူတရားကပဋိသန္နေဝိညာဉ်ပဝိတ္တိဝိညာဉ်ဘောင်းဝိညာဉ်နှစ်ပါးပြီးတော့မှတရားကိုကောက်တော့မယ်ပဋိသန္နေစိတ်စကောပါတိပဋိသန္နေဝိညာဉ်မိဤလောကီဝိပစိတ်32ပါတိပဝတ္တိဝိညာဉ်မိဤတစ်ခေါက်ပူဇော်ပါမယ်ပဋိသန္နေစိတ်စကောပါတိ
လောကီဝိပစိတ်32ပါးသည်ဒီတကနာယုတ်အကွက်ကလေးကြရင်နာနှစ်ကွက်ယုတ်နှစ်ကွက်ဒီတကမှာတရားကိုပူဇော်တဲ့အခါမှာပဋိသန္ဓေနံပဝေတိနံဘောင်းနံနှစ်ပါးအဲ့လိုပူဇော်ပြီးတော့မှဒီဘက်ကပဋိသန္ဓေယုတ်ပဝေတိယုတ်ဘောင်းယုတ်နှစ်ပါးအဲ့ဒီလိုမျိုးတရားပူဇော်ပြီးတော့မှတရားကိုကောက်ပါမယ်ပဋိသန္ဓေစိတ်ဒီနေရာမှာစိတ်ကလေးထည့်မယ်နော်ပဋိသန္ဓေစိတ်16ပါးနှင့်ရှင်သောစေဒီတရားစေရစေတသိက်35ပါးသည်ပဋိသန္ဓေနံမြည်ဤလောကီဝိပစိတ်32ပါးနှင့်ရှင်သောစေတသိက်35ပါးသည်ပဝတိနံမြည်ဤပြီးတော့မှပဋိသန္ဓေယုတ်ကိုပူဇော်ရင်ပဋိသန္ဓေကမဇယုတ်သည်ပဋိသန္ဓေယုတ်မြည်ဤပဝတိစေတသာယုတ်သည်ပဝတိယုတ်မြည်ဤမမကြီးများတစ်ခေါက်ပူဇော်ရအောင်ပါနံယုတ်ကိုတိသန္နေနံပဝေတိနံဘောင်းနံနေပါပတိသန္နေယုတ်ပဝေတိယုတ်ဘောင်းယုတ်နေပါတရားကိုကောက်ပါမယ်တိသန္နေစေသဘောပါနိရှင်သောစေတသိက်35ပါးသည်ပတိသန္နေနံမိသုံးစဲ့နှစ်ပါးနှင့်ရှင်သောစေတသိက်35ပါးသည်ဟုတ်ပြီနံမီဟုတ်ပြီရုပ်ကောက်မယ်ပဋိသန္ဓေကမဇယုံ20ပါးသည်ပဋိသန္ဓေယုံမီပဝေတိစေတဇယုံသည်ပဝေတိယုံမီပြီးတော့မှတလာယတနာတလာယတနာမှာတရားတွေကောက်တဲ့အခါမှာသက္ကာယတနာသောတာယတနာဂာနာယတနာဇိဝါယတနာကာယယတနာမနာယတနာဘောင်းအာယတနာ6ပါးပြီးတော့မှသက္ခုပတာရယုတ်တိသက္ကာယတနာမြည်သောတာပတာရယုတ်တိသောတာယတနာမြည်ကာနာပတာရယုတ်တိကာနာယေဒနာမိဇေဝါပတာရယုတ်တိဇေဝါယေဒနာမိကာယပတာရယုတ်တိကာယယေဒနာမိလောကီဝိပစိတ်32ပါးသည်မနာယေဒနာမိမမစိတ်များတလာယေဒနာအကွက်လေးပူဇော်ရအောင်ပါသောတာယေဒနာကာနာယေဒနာဇေဝါယေဒနာကာယယေဒနာမေနာယေဒနာဘောင်းအာယေဒနာ6ပါးတရားကိုကောက်ပါမယ်သက္ခုပတာရယုတ်တိသက္ခာယေဒနာမိသောတာပတာရယုတ်တိသောတာယေဒနာမိကာနာပတာရယုတ်တိကာနာယေဒနာမိဇေဝါပတာရယုတ်တိဇေဝါယေဒနာမိကာယပတာရယုတ်တိကာယယေဒနာမိလောကီဝိပစိတ်32ပါးသည်မနာယေဒနာမိဒီတစ်ခါမှာဖတ်တာအကွက်လေးရောက်ပါပြီဖတ်တာမှာတရားတွေကသက္ခုတံဖတ်တာသောတာတံဖတ်တာဂာနတံဖတ်တာဇေဝတံဖတ်တာကာယတံဖတ်တာမနောတံဖတ်တာဘောင်းဖတ်တာ6ပါးတရားကိုကောက်ပါမယ်သက္ခုဝိညာဉ်တွေနှင့်ရှင်သောဖတ်တာသည်သက္ခုတံဖတ်တာမိဤသောတာဝိညာဉ်တွေနှင့်ရှင်သောဖတ်တာသည်သောတာတံဖတ်တာမိဤကာနာဝိညာဉ်တွေနှင့်ရှင်သောဖတ်တာသည်ကာနာတံဖတ်တာမိဇေဝဝိညာဉ်တွေနှင့်ရှင်သောဖတ်တာသည်
เสวาตัมปัตตมิกายวิญญาณด้วยนิศีโนปัตตติกายตัมปัตตมิเออเนาะဒီဘက်ကတွေ့တဆဲကုန်เนาะလောကီဝိပစိတ်22ပါးသည်မနောတံဖတ်တမိမမိတ်ဆွေများပူဇော်ရအောင်ပါဖတ်တ6ပေါက်ကာနတံဖတ်တာဇေဝတံဖတ်တာကာယတံဖတ်တာမနောတံဖတ်တာဘောင်းဖတ်တာ6ပါစေကုတံဖတ်တမိသောတာဝိညာဉ်တွင်နိရှင်သောဖတ်တသည်ကာနဝိညာဉ်တွင်နိရှင်သောဖတ်တသည်ကာနတံဖတ်တမိစေဝဝိညာဉ်တွင်နိရှင်သောဖတ်တသည်စေဝတံဖတ်တမိကာယဝိညာဉ်တွင်နိရှင်သောဖတ်တသည်ကာယတံဖတ်တမိလောကီဝိပစိတ်22ပါးနိရှင်သောဖတ်တသည်မနောတံဖတ်တမိဒီတခါမှာဝေဒနာအကွက်ပါဝေဒနာမှာလည်းတရားရိစပူဇော်မယ်စကုတံဖတ်တဇာဝေဒနာသောတာတံဖတ်တဇာဝေဒနာကာနတံဖတ်တဇာဝေဒနာဇေဝတံဖတ်တဇာဝေဒနာကာယတံဖတ်တဇာဝေဒနာမနောတံဖတ်တဇာဝေဒနာဘောဝေဒနာ6ပါးပြီးတော့မှစကုဝိညာဉ်တွင်နိရှင်သောဝေဒနာသည်စကုတံဖတ်တဇာဝေဒနာမိဤသောတာဝိညာဉ်တွင်နိရှင်သောဝေဒနာသည်သောတာတံဖတ်တဇာဝေဒနာမိဤကာနဝိညာဉ်တွင်နိရှင်သောဝေဒနာသည်ကာနတံဖတ်တဇာဝေဒနာမိဤဇေဝဝိညာဉ်တွင်နိရှင်သောဝေဒနာသည်ဇေဝတံဖတ်တဇာဝေဒနာမိကာယဝိညာဉ်တွင်နိရှင်သောဝေဒနာသည်ကာယတံဖတ်တဇာဝေဒနာမိဤလောကီဝိပစိတ်22ပါးနိရှင်သောဝေဒနာသည်မနောတံဖတ်တဇာဝေဒနာမိဤပူဇော်ရအောင်ပါစေဝတံဖတ်တဇာဝေဒနာကာယတံဖတ်တဇာဝေဒနာမနောတံဖတ်တဇာဝေဒနာဘောဝေဒနာ6ပါးတရားကိုကောက်မယ်သောတာတံဖတ်တဇာဝေဒနာမိစေဝဝိညာဉ်တွင်နိရှင်သောဝေဒနာသည်စေဝတံဖတ်တဇာဝေဒနာမိကာယဝိညာဉ်တွင်နိရှင်သောဝေဒနာသည်ကာယတံဖတ်တဇာဝေဒနာမိဘောဂီဝိပစိတ်22ပါးနိရှင်သောဝေဒနာသည်မနောတံဖတ်တဇာဝေဒနာမိအဲဒါဆိုဓမ္မမိတ်ဆွေများဒီမှာနားပြီးတော့အဓိပ္ပာယ်ကျမတို့ဒီနေ့အထူးပြီးဓမ္မဒန်းအနေနဲ့ဒီနေ့တတိယစင်တင်တဲ့နေရာမှာဒုတိယအပိုင်းပေါ့နော်တတိယစင်ရဲ့ဒုတိယပိုင်းသင်းညို၉ပိုင်းနဲ့ပြောမယ်ဆိုရင်ဒါဒီနံပါတ်၈အပိုင်းဖြစ်ပြီပေါ့တပိုင်းမဲ့ကျန်တော့တယ်၉ဆိုရင်ကမ္မထာပိုင်းဖြစ်တော့မယ်ပေါ့နော်အခု၈ပိုင်းဒီပစ္စည်းပိုင်းနာမည်အနေနဲ့ပြောတော့ပစ္စည်းပိုင်းအဲ့တော့အပိုင်းကြီးအနေနဲ့ပြောရင်နံပါတ်၈ပေါ့နော်နံပါတ်၈ဒီပစ္စည်းပိုင်းအဲ့တော့ပစ္စည်းပိုင်းဖြစ်တဲ့အတွက်ပစ္စည်းဆိုတာဘာလဲဆိုတာတော့ဓမ္မမိတ်ဆွေများသိရတော့မယ်เนาะဘာကြောင့်ပစ္စည်းလို့ခေါ်တယ်လဲဆိုတာနေပြီးတော့သိကျင်တဲ့စိတ်ကလေးနဲ့စဉ်းစားရတော့မယ်
ပစ္စည်းဆိုတဲ့စကားလုံးဒီပါဠိကိုမြန်မာမှုပြုထားတာပါဠိရင်းနဲ့ပြောရင်သူဒီပစ္စယဆိုတဲ့စကားလုံးကနေလာပစ္စယဆိုတဲ့စကားလုံးကနေပြီးတော့ပါဠိကိုမြန်မာမှုပြုလိုက်တော့ပစ္စည်းလို့ယူသွားတာဒါဆိုရင်ပစ္စယဆိုတာဘာလဲလို့ပြောရင်ဓမ္မမိတ်ဆွေများခုနအစိုးရလေးဆိုလိုက်တယ်ပစ္စည်းဆိုဒီမှာဆံရဆံရအကျိုးတို့ဤအဲဒါဆိုရင်ပစ္စည်းဆိုတာလိုရင်းပြောရင်အကြောင်းတရားအကြောင်းတရားလို့ရေးလိုက်ပြီးဆိုတဲ့ကအကြောင်းလို့ပြောရင်မလွဲမဲ့သူရေဘာရှိတော့အဲအကျိုးအကျိုးလို့ပြောရင်ကောမလွဲမဲ့သူအကျိုးလို့ပြောရင်မလွဲမဲ့သူအကျိုးတရားပါလို့ပြောတဲ့ကမလွဲမဲ့သူအကြောင်းတရားရှိရမှာပဲအကျိုးတရားသည်ဘာကြောင့်ဖြစ်လဲအကြောင်းတရားကြောင့်ဖြစ်တယ်အကြောင်းတရားသည်ဘာကိုဖြစ်စေလဲအဲဒါလေးကိုမြင်ရမှာပေါ့နော်ဒါကြောင့်အကြောင်းဘက်ကပြောရင်အကျိုးတရားဆိုတာအကြောင်းကနေဖြစ်စေတတ်တဲ့ဟာအကျိုးတရားဘက်ကပြောရင်အကြောင်းတရားသည်ကိုယ်ဖြစ်စေတော်လဲအကျိုးတရားဆိုတာဒီအကြောင်းကနေဖြစ်စေအပ်တဲ့တရားတွေပေါ့ဟုတ်ပြီနော်ဖြစ်စေတတ်ဖြစ်စေအပ်ဒါစကားလုံးလေးသိအောင်ဒါဆိုရင်လွယ်အောင်ပဲပြောရင်ဟာလာဆံရဆံရအကျိုးတို့ဤအကြောင်းတရားဒီပစ္စည်းလို့သုံးရင်အဲ့ဒီအကြောင်းတွေကြောင့်ဖြစ်ပေါ်လာတယ်ဆိုတော့အကြောင်းကနေဖြစ်ပေါ်လာတယ်အကြောင်းတွေကြောင့်ဖြစ်ပေါ်လာတာကိုပစ္စယဥပ္ပန္နဥပ္ပန္နဆိုဖြစ်ပေါ်လာတယ်။ဘာလဲ?အကြောင်းတွေကနေဖြစ်ပေါ်လာပါတယ်ဆိုတော့ကအကြောင်းတွေကဖြစ်ပေါ်လာရင်ဒါဒီဘာဖြစ်ပြီလဲ?အကျိုးပေါ်အကြောင်းတွေကနေဥပ္ပန္နဖြစ်ပေါ်လာရင်ဒါဒီအကျိုးတရားပေါ့။ဒါဆိုရင်ပစ္စယနဲ့ဥပ္ပန္နနဲ့ပေါင်းလိုက်တော့ဒီကအခေယဥပါဒီရပလဲမှာလာကတ်လိုက်တဲ့အခါကျရင်ကျမတို့ဘယ်လိုဖြစ်သွားလဲဆိုရင်ကျမတို့ပစ္စယမှာဥလေးကလာကတ်လိုက်တယ်ဆိုတော့ပစ္စယဩပန္နဆိုတော့ပေါင်းလိုက်တော့ဘာဖြစ်လဲပစ္စယုတ်ပန္နဆိုတာဖြစ်လာဟုတ်တယ်လားပစ္စယုတ်ပန္နလို့ပြောလိုက်တာ ਨੇ တပြိုင်နဲ့ဒါကိုကျမတို့ကပါဠိကိုမြန်မာမှုပြုလိုက်တော့ဘာဖြစ်သွားလဲပစ္စယုတ်ပန္ဒါဆိုရင်ပါဠိကိုမြန်မာမှုပြုထားတဲ့စကားလုံးဒီပစ္စည်းရဲ့ပစ္စယုတ်ပန္နပစ္စည်းဆိုတာဒီပစ္စယဆိုတဲ့ပါဠိကလာတယ်ပစ္စယပန်ဆိုတာဒီပစ္စယဥပ္ပန္နကလာဒါဆိုရင်ပစ္စည်းဆိုတာဘာလဲလို့ပြောရင်အကြောင်းတရားပစ္စယပန်ဆိုတာဘာလဲအကျိုးတရားအကြောင်းတရားအကျိုးတရားလို့ပြောရုံညာနဲ့အဓိပ္ပာယ်ကမပေါ်လွင်တော့ပစ္စည်းဆိုတာဆိုင်ရာဆိုင်ရာအကျိုးတို့ဤအကြောင်းတရားဒီပစ္စည်းမီဤပစ္စယပန်ဆိုတာဘာလဲအကြောင်းကြောင့်ထင်ရှားဖြစ်ပေါ်လာသောအကြောင်းကြောင့်ထင်ရှားဖြစ်ပေါ်လာသောဆိုတဲ့အတွက်ကြောင့်ပစ္စယနဲ့ဥပ္ပန္နပေါင်းထားတာလေเนาะဒါကြောင့်အကြောင်းကြောင့်ထင်ရှားဖြစ်ပေါ်လာသောဘာတွေလဲအကျိုးတရားတို့သည်ပစ္စယပန်မီဆိုတော့ကျမတို့ကျေးဇူးတော်ရှင်မူလပဋ္ဌာန်းဆရာတော်ဘုရားကြီးကဇေယျမှာပစ္စည်းရဲ့ပစ္စယပန်ရေးထားပြီအဲ့တော့ပူဇော်ကြည့်ပါအောင်တစ်ခေါက်လားစัญญาစัญญาအကျိုးတို့ဤကြောင်းတရားဤပစ္စည်းဤအကြောင်းကြောင့်ဖြစ်ကြတော့ဒုတိယဤပစ္စည်းဥပ္ပန်ဒါကြောင့်ပစ္စည်းဥပ္ပန်ဆိုတာပစ္စည်းအနေဥပ္ပန္နနေလာထားတယ်ဆိုတာသဘောပေါက်လိုက်တော့เนาะဒါဆိုရင်ပစ္စည်းပစ္စည်းဥပ္ပန်ဒါဆိုရင်အခုပစ္စည်းဘိုင်းဒီဘာကိုပြမှာလဲဆိုရင်အကျိုးတွေကိုဖြစ်စေတယ်အကြောင်းတရားတွေအကြောင်းကိုပြတော့မှာပေါ့အကြောင်းတရားကိုပြပြီဆိုတော့ကမလွဲမဲ့သူဒီအကြောင်းကြောင့်ဖြစ်တဲ့အကျိုးကိုပါမှာလားမပါဘူးလားပါပြီဆိုရင်ပစ္စည်းပိုင်းနေနံပါတ်၈ဒါဆိုသူ့ရှေ့ကနံပါတ်9ကဘာပိုင်းလဲဟောသမုတ်စည်းပိုင်းသမုတ်စည်းပိုင်းဆိုတာဘာတွေကိုပြခဲ့တာပရမတ်ထတရား၄ပါးကိုသဘောတူစုစည်းပြတဲ့အပိုင်းဒီသမုတ်စည်းပိုင်းဆိုတော့ပရမတ္ထတရား၄ပါးကိုကျွန်မနည်းနည်းလေးပြန်ပြောပေးပါအောင်စေစေတသိယုတ်နိဗ္ဗာန်ဆိုပြီးတော့ပရမတ္ထတရား၄ပါးကိုသဘောတူရာသဘောတူရာစုစည်းပြတော့အဲ့ဒီပရမတ္ထတရား၄ပါးထဲမှာ
Jamaru, Tessiroe, Tandemma, Tisha, Sire, Pramago, Biovasoe. The man, Yahoo, two day, the pin, taught down, Jimmy, the Motiari, at the low, Maside, Gidiari, a bean, at that Siagani, Medore, a long gown in a sea at all, Pramata de Yao, Biovasoe. So, that's what he says that they do the. Tashi male shire, the me male shirebo. Erima, say so rabba the boshi. Yao, you be all tire the boshi. Say the day sura. Say go me be all, say go chelere so dega. Say the day, say meshi bene chelo. Say go me be roma, say go chelere sureniama. Say ne, say the day do thee. A do pi, a do cho, ayon do mi, a do re, a do re. Say at the dango, bioba, so ye. Pikena, tikena, bingala, pikena, tikena, bekena, so re. Ubekena, tikena, bingena, yellow. Kena, angeli, don't jet, mishula. Dadi binle, say to kuye, the damp yedra. Say de kena, de cello, makaya. Taso in segaliga, uba yellow, pide, a chema. Say the day gale, say ne do pit our way, ega obada, pit da chin, do re. Ega niroda, pit da chinle, do re. Anyma, ega egasa, do da, do da. Not do the pitchy, do the chochin, see the low. Say ne, ayo do re, address out. Say you re, ayo go away. Say the day ga, you are our way. Ega aramana, palaito, ega ramana. Say ne, mia do ra away. Ega, would you gasso drop, thin air dredger? Say ne, say the day sora. Say ga, ayo go ya, you be tea the low. Say the day de ale, say you re, ayo go be, dreti de lo, pata. Say you re, ayo go be, kanzare lo, widena. Say you re, ayo go be, madare lo, thinya. Say you re, ayo go be, nika dredda, lojine the bo, loba. Say you re, ayo go, majina bu ketan, gendane the bo. Dota, say you re, ayon go re, manalo re, the bo. Eta, say you re, ayon go re, one yaw de, the bo. Mudita, sadi, say you re, ayon go re, say the day, libido, you alam, you aula, you ra, dredge out, say ne, say the day do the. Ayon, you re, the bawa, she de dredge out, nanu, don't like it. Yoso ragaro, a buen sarari, ne, puppy and de dredge out. Yolo, we buy you out of it. That's why, that's you don't see the Bramata, the Yado Mama, Jodian and the Apolla. Jodian and the Yaman, the Mia, Namale Pity, yet see the loo. Josurale, near the Bawam shoe. Jo Male, do it, the Sanya, the Danim shoe la. Jo found the Sene, she barema. Wayne, you nebadi, say there's a egan, say jump it, egan, you get it, jump, say it, the Dan do bare. Lekanayo, Levagaro. Say do ye, hella, lekanayo, Levagaro. People need it. Bramayo do ye, ma bari, pide adreza. Turo maso ye, Zadio sure, ubazane, dandarido di, pitchin canane, dubare, caning it, etche. Amisada, pide caning it, etchene, dubare. Zaradaso, a le caning it, lisa, gojene, dubiro. Eri lekanayo, le, wenya, do it, joy. Jane, yo, nesena badi, say bounce, sakunete, pitware, a chain dreamer, through the dance she did, say decana, sakunete, caninge aji, yoing, as it is, she bade, lutine, a dre, yo do it, the dao jile, pity, bebe, mola, pitching, ye chini, she ne bade, so red dreja, niela, mamierago, mia, bubiare, the bawa, she did dreja, mamierago, mia. Pitbian Murin and Nason needed a dredger. Matia King Lima, Colora Lady, Lochin Lu Yaa, to the Bodu sound be met. And he called the volley pit out, Bubi Niara away, Bubi Ajin Dredger, Dow, think Halalu, Dona Madonna. That I say that they you do the Ajau de Yari machine, Pilomia, Ajau de Yaroe, Bubi Jin Kayare, a dread. Say that they you go think a dalu, don't it? Think a da, Sora. A jang do ne, you see man at the day yago, think at da, don't it, dre, think at da, day yarema, pago gau yam le so ye, say go le gau yame, say ne, do dre, he did, say that they go le gau ya, the lo, yo de yago le gau yam. Hola, say say that they yo do thee, think at da, and he says that they yo do thee, to ro go danga, a jang ne, ye, you be see man jingle.
ခံရလို့တင်ခတ်တလို့ခေါ်တယ်လို့သူတို့ကလည်းအကျိုးတွေကိုဖြစ်စေနိုင်တဲ့တတိလေသူတို့မှရှိတယ်ဒါမှတ်ထားရတော့မယ်နော်အခုကြာဒီနေ့ကဂွင်းဆက်ဂွင်းဆက်တင်လာတဲ့အဘိဓမ္မာကိုတင်းကျိုကိုးပိုင်းဂွင်းဆက်တင်တာကိုပဲကျွန်မဝိသေသနာပြုထားတာအထူးဆိုတာတက်တာဒါပဲအထူးလို့နာမည်တက်တာထူးထူးခြားခြားအဘိဓမ္မာကရိုးရိုးပုံမှန်တင်နေတာကိုကျွန်မတို့စာမဝဲဝင်နေကြတော့အဘိဓမ္မာရိုးရိုးလို့ခေါ်တော့အခုဒါကိုအထူးလို့ခေါ်တော့ဒီအထူးဆိုတာအဘိဓမ္မာရိုးရိုးနဲ့မတူဘူးလားဆိုတော့တူတူပဲတူပေမဲ့တင်ပုံချင်းကွဲတော့မယ်ဘလို့ क्वे လဲဆိုရင်အဘိဓမ္မာရိုးရိုးဆိုတာကျမတို့ကနှစ်ချင်းအပီးတင်းချိုကိုးပိုင်းလုံးကိုနှစ်ချင်းပေါက်အပီးတင်တာဖြစ်တဲ့အတွက်ကြောင့်ကိုးပိုင်းပြီးဖို့အာရုံပြုရတယ်နှစ်ချင်းတင်နိုင်ဖို့နှစ်ချင်းဖြေနိုင်ဖို့ဖြစ်တဲ့အတွက်ကြောင့်ကိုးပိုင်းကိုဂွေးဆက်မတင်နိုင်ဘူးကိုးပိုင်းကိုတစ်နှစ်ထဲမှာအပီးဟလာကျမတို့ယူမယ်ဆိုရင်၈လပါလောက်နဲ့အပီးတင်ကြတာပေါ့တကယ်တမ်းပြောတိတိကျကျပြောရင်၇လလောက်နဲ့အပီးတင်ပြီးတော့တစ်လ revision သွားလိုက်တာဟုတ်နော်အဲ့ဒီလိုသွားတာကိုကျမတို့ကအဘိဓမ္မာရိုးရိုးစာမေးပွဲအခုဒီအထူးအဘိဓမ္မာဒန်းကြတော့ကျမတို့ကစာမေးပွဲဖြေဖို့တဲ့အဘိဓမ္မာ၉ပိုင်းဂွင်းဆက်သွားခြင်းနော်တရုပ်တွေကိုလည်းကြည့်အောင်ခြေခြင်းနဲ့ဒါကြောင့်ဒီဘိအထူးအဘိဓမ္မာဒန်းကဟလာဒီတစ်နှစ်ထဲနဲ့အပီးလို့အမှတ်မခံထားဘူးပြီးခြင်းနဲ့အချိန်ကြာမှပြီးသွားလိမ့်မယ်သတ်မှတ်ချက်နော် limit မထားဘူးဒါပေမဲ့အဲ့ဒီဂွင်းဆက်သွားတဲ့အတွက်စိတ်ပိုင်းကတေချာကြည့်အောင်တင်ပြီးစေတသိက်ကိုသွားရင်စေတသိက်ဒီစိတ်ကအတိပါလာမယ်။ပကိန်းရောက်သွားရင်စိတ်နဲ့စေတသိက်ပြန်ပါရမယ်။ဝီထီရောက်ရင်စိတ်စေတသိက်ပကိန်းပြန်သုံးမှာ။ဘုံရောက်သွားရင်စိတ်စေတသိက်ပကိန်းဝီထီ၄ဘိုင်းပါမယ်။ရုပ်လို့ပြောရင်စိတ်စေတသိက်ပကိန်းဘောဝီထီရဲ့ဘုံရဲ့၅ဘိုင်းပါလာမယ်။အခုတမောက်စည်းဆိုရင်၆ဘိုင်းပြန်ပါလာမယ်။အခု၈ဆိုတဲ့ပစ္စည်းရောက်ရင်၇ဘိုင်းလုံးပါမယ်။ကျွန်မအဲ့ဒီမှာဒေါင်းဒေါင်းပြေးလျှောက်သွားတော့မှာ။ဟုတ်ပြီနော်ဒါကြောင့်တပိုင်းပြီးရင်တပိုင်းသစ္စာရှိရှိမင်းနဲ့နေခဲ့တော့လို့လမ်းခွဲလို့မရအောင်တက်တာဘိုက်ဘိုက်နှုတ်ဆက်လို့မရအောင်အကုန်လုံးကယူသွားမယ်နော်အဲ့ဒီလိုမျိုးကရိုးရိုးတန်းကောမတင်ဘူးလားဆိုတော့တိတ်တင်နေတာပေါ့အချိန်ကပေးလို့မရတော့တင်းကျို၉ဘိုင်းလုံးရိုးရိုးတန်းမှာပြီးသွားပြီဆိုတဲ့အချိန်မှာနည်းနည်းလေးမြင်လဲမြင်လာအောင်ကျမတို့ကစာမေးပွဲအတွက်ကဟုတ်လား revision တွေလုပ်ရပြီဆိုတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်ကဂွင်းဆက်မြင်ကွင်းကမတက်နိုင်ဖြစ်နေအခုဓမ္မမိတ်ဆွေတို့ဒီတန်းကတော့အပြီးဓမ္မအောင်ပြီးတဲ့သူတွေလည်းတက်လို့ရပါတယ်မအောင်သေးတဲ့သူဆိုရင်လည်းတပိုင်းပြီးတပိုင်းကိုဇက်တိုက်တက်ဖို့ရည်ရွယ်ပါတယ်ဒါပေမဲ့ဓမ္မမိတ်ဆွေများရေအပြီးဓမ္မတန်းဆိုတာလေနားထောင်ယုံညံ့နေတော့ဂွင်းဆက်ပါမလာနိုင်ဘူးနော်ဒါကြောင့်မှတ်မိသွားအောင်နော်စာမေးပွဲကြီးဖြည်းဖြည်းမဖြည်းဖြည်းတပိုင်းစာတပိုင်းကတော့စစ်ထားမှဒါတုံးလို့တိတ်ကောင်းနေနော်နောက်ပြီးတော့အဲ့ဒီလိုတပိုင်းစာတပိုင်းစာကိုတင်လာပြီးတော့ခန္ဓာနဲ့တိုက်တိုက်ပြီးတော့တင်သွားတယ်လို့မှတ်မိနေအောင်တော့ကျမတို့ဟာအလေးအကျင့်နည်းနေမှတ်မိအောင်တော့စာကတော့ကြည့်ရတော့မှာပေါ့မဟုတ်ဘူးလားဒါကြောင့်နားထောင်လို့မှန်းနဲ့မဖြစ်ဘူးခုပြောချင်တာကစိတ်ကောစိတ်တိတ်ကောသည်ဖြစ်ပြီးတော့ပြက်တက်တဲ့သဘာဝရှိတယ်သူ့မှာတက်တန်းနေရှိတဲ့အတွေ့ရုပ်ကလည်းသူ့တက်တန်းနေရှိတဲ့အတွေ့အကြောင်းတရားတွေရဲ့စီမံခြင်းကိုခံရတဲ့အတွေ့သူတို့ကိုနာမည်တက်သင်္ခတလို့သုံးတယ်ဒါကိုသင်္ခတတရားတွေလို့နာမည်တက်တယ်စာလို့ပြောရင်သင်္ခတဓမ္မပဲဟုတ်ပြီနော်သင်္ခတဓမ္မမြန်မာလို့ပြောရင်သင်္ခတတရားဟဲ့လားသင်္ခတတရားဆိုတော့အဓိပ္ပာယ်ပြန်ပေးပါဆိုအကြောင်းတို့ရဲ့ပြုစီမံခံအပ်တဲ့တရားဒါအပြင်အကြောင်းတို့ရဲ့ပြုစီမံခံခြင်းလည်းမရှိဟဲ့လားဥပတ်ထီပင်လည်းမရှိသူ့မှာတက်တန်းလည်းမရှိအတိတ်ဥပတ်လို့ပြောရင်ထီကပြောရင်ဥပတ်ဒီဖြစ်ခဲ့ပြီးအတိတ်ဖြစ်သွားတယ်ထီဆိုတဲ့အခုချိန်ဒီပစ္စုပန်ဖြစ်ပြီးတော့မပြတ်သေးရင်ဘင်ဒီအနာဂတ်ဆိုတော့ဥပတ်ထီပင်ရှိတဲ့တရားတိုင်းဒီအတိတ်ပစ္စုပန်အနာဂတ်ကာလ၃ပါးရှိတယ်တရားကာလ၃ပါးရှိတာကိုတေကာလီကာလို့သုံးတယ်နိဗ္ဗာန်ဆိုတာကာလ၃ပါးရှိလားကာလ၃ပါးဆိုရင်ခန္ဓာဖွဲ့လို့ရတဲ့အတွက်စိတ်ကိုခန္ဓာဖွဲ့ရင်ဝိညာဉ်နဲ့ခန္ဓာစေတသိက်တွေကိုခန္ဓာဖွဲ့ရင်ဝေဒနဲ့ခန္ဓာသိညက်ခန္ဓာသင်္ခါရခန္ဓာရုပ်ဆိုတာအတိတ်ပစ္စုပန်အနာဂတ်ကာလ၃ပါးရှိတဲ့အတွက်ရူပခန္ဓာဆိုတော့တေကာလိကဆိုတဲ့ကာလ၃ပါးရှိတဲ့တရားတို့ဒီသင်္ခတာသင်္ခတာတေကာလိကကာလမရှိဘဲနဲ့ကာလ၃ပါးကလွတ်တဲ့တရားကတော့နိဗ္ဗာန်နိဗ္ဗာန်ဒီကာလ၃ပါးကလွတ်တယ်လို့နိဗ္ဗာန်ဒီအကြောင်းတရားတို့ရဲ့ပြုစီမံခံရခြင်းမရှိဘူး
ဒါကြောင့်နိဗ္ဗာန်ဒီအကြောင်းတရားတို့ရဲ့ပြုစင်မှန်အခြင်းမရှိတဲ့အတွက်နိဗ္ဗာန်ကိုသူ့ရဲ့စန့်ကျင်ဘက်သုံးတဲ့အတွက်အသင်္ခတာလို့သုံးနေဟုတ်ပြီနော်ဒါကြောင့်အသင်္ခပရမတ္ထတရားထဲမှာပါနေတဲ့စိတ်စေတသိက်ယုတ်နိဗ္ဗာန်ကိုကာလအနေနဲ့ခွဲရင်စိတ်စေတသိက်ယုတ်ဒီတေကာလီကနိဗ္ဗာန်ဒီကာလဝိမုတ်တာဒါမြင်ရတခါပရမတ်တွေအပြင်အခုပစ္စည်းပိုင်းဆိုတာရှိသမျှအကုန်နေသွားမှာဆိုတော့ဟလာကာလသုံးပါတယ်ပရမတ်တွေမဟုတ်ဘဲနဲ့ဒီပရမတ်ကနေထူးပြီးတော့ဖြစ်နေတဲ့အခေါ်ဝေါ်မျှတာရှိတဲ့အမီနာမပညာတနည်းအားဖြင့်ပြောလို့ရှိရင်ဒါဒီလဲအမှန်ဖြစ်တဲ့အတွက်ကြောင့်တမှုဒီသစ္စာပေါ့စိတ်စေတသိက်ယုတ်နိဗ္ဗာန်ကလည်းအမှန်ပဲဒါရောပရမတ်ထသစ္စာပညာဆိုတာကစိတ်စေတသိက်ယုတ်နိဗ္ဗာန်တို့ကိုအခေါ်ဝေါ်တွေပါထားတာဟုပညာဆိုတာလည်းအမှန်ပဲတမှုဒီသစ္စာမင်းကသစ္စာအကြောင်းပြောပါပြီဟုတ်ပြီနော်အဲ့တော့ဒီနိဗ္ဗာန်ကိုပညာရောသည်အကြောင်းတို့ရဲ့ပြုစီမံခံခြင်းမခံရတဲ့အပြင်ဟလာအတိတ်ပစ္စုပ္ပန်အနာဂတ်ကာလလည်းမရှိတော့ကာလဝိမုတ်တာတရားလည်းဖြစ်တဲ့အပြင်အသင်္ခတတရားလည်းဖြစ်တယ်ဒီအပိုင်းအသေးစိတ်ကဒီပစ္စည်းပိုင်းမှာဆက်သင်အောင်မယ်အဲ့တော့ပြောချင်တာကတိတိတိထိုက်တဲ့ဉာဏ်ရဓမ္မကြီးတရား၅ပါးရှိတဲ့အထဲမှာစိတ်စေတသိက်ယုတ်နိဗ္ဗာန်ဆိုတဲ့ပရမတ္ထက၄ပါးပညာကတပားရှိတဲ့နေရာမှာစိတ်စေတသိက်ယုတ်တို့သည်အကြောင်းတို့ရဲ့ပြုစီမံခြင်းခံရတဲ့အတွက်သင်္ခတလို့ခေါ်ပြီးတော့နိဗ္ဗာန်ရဲ့ပညာတို့သည်အကြောင်းတို့ရဲ့ပြုစီမံခံခြင်းမရှိတဲ့အတွက်ကြောင့်အသင်္ခတဒါဆိုလောကကြီးမှာရှိတဲ့တရားအလုံးစုံကိုတိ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 ုက်တဲ့တရားတွေအကုန်လုံးပေါင်းလိုက်ရင်၅ပါးပဲရှိတယ်စိတ်စေတသိက်ယုတ်နိဗ္ဗာန်ရဲ့ပညာမှာစိတ်စေတသိက်ယုတ်နိဗ္ဗာန်သည်ပရမတ်ပညာသည်ပညာအဲ့ဒီတဲမှာမှပရမတ်နဲ့ပညာမှာမှသင်္ခတအသင်္ခတခွဲလိုက်တော့စိတ်စေတသိက်ယုတ်သည်သင်္ခတနိဗ္ဗာန်နဲ့ပညာသည်သာကြောင့်အဲ့ဒီသင်္ခတတရားအသင်္ခတတရားလို့ပဲခွဲခွဲပရမတ်ထတရား၄ပါးပညာလို့ပဲခွဲခွဲဟလာညရမတရား၅ပါးလုံးလို့ပဲပြောပြောကြိုက်တာပြောအဲ့ဒီတရားအလုံးစုံသည်ဆံရဆံရအကျိုးတွေကိုထုတ်လုပ်ပေးနိုင်တယ်တတိရှိတဲ့အတွက်ကြောင့်သင်္ခတတရားရောအသင်္ခတတရားအကုန်လုံးကိုပစ္စည်းလို့ထည့်လိုက်တယ်။အဲ့ဒီမှာစိတ်သည်နောက်ထပ်အကျိုးတစ်ခုကိုထုတ်လို့ရတယ်။စေတသိက်တွေကလည်းစေတသိက်ပေါ်မူတည်ပြီးအကျိုးတရားတွေဖြစ်တာရောမရှိဘူးလား။လောဘစေတသိက်ကြောင့်လောဘမှုစိတ်ဖြစ်တယ်။လောဘမှုစိတ်ဖြစ်လာရင်လောဘမှုစိတ်ပေါ်မူတည်ပြီးတော့ဝစီကံကာယကံတွေဆိုတဲ့ဟလာအလုတ်တွေရောဖြစ်တယ်လားမဖြစ်နေဘူးလားအာဟုသူကံဒုစရိုက်မှုတွေလည်းဖြစ်လို့ရတယ်တတာစိတ်တသိက်ကိုအရင်ပြု၍ကုသိုလ်စိတ်တွေလည်းဖြစ်လို့ရတယ်ကုသိုလ်စိတ်တွေဖြစ်လာရင်ကုသိုလ်ကံအမှုတွေလုံးလို့ကောရလားမရဒါကြောင့်စိတ်ကလည်းအကျိုးတစ်ခုကိုထုတ်လို့ရတယ်စိတ်တသိက်ကိုယ်တိုင်ကလည်းအကျိုးတစ်ခုကိုထုတ်လို့ရတယ်ယုတ်ကလည်းအကျိုးတွေကိုထပ်ဖြစ်လို့ရတယ်ယုတ်တွေထဲမှာတေဇောယုတ်ဆိုရင်သူကိုယ်တိုင်ဒီဥရုနာမည်ရတဲ့အတွက်သူကနေဥရဇယုတ်ကိုဖြစ်စေတာရောယုတ်တွေထဲမှာဩဇယုတ်ကောအဲ့ဒီဩဇယုတ်ဒီအစ္ဆတအာဟာရနဲ့ဗိဒ္ဓအာဟာရသာပေါင်းလို့ရှိအာဟာရဇဆိုတာရောထုတ်လို့ရလားဒါကြောင့်ယုတ်ကိုအမိပြုတ်ပြီးတော့လေကျမတို့ကုသိုလ်စိတ်တွေဖြစ်လို့ရတယ်ယုတ်ကိုအမိပြုတ်ပြီးတော့လေခုဆိုဒီယုတ်ကြီးကိုအမိပြုတ်ပြီးကျမစာတင်တဲ့ကုသိုလ်တွေရောယုတ်တွေကိုအမိပြုတ်ပြီးတယောက်တယောက်ဆက်သွယ်တာတွေရောနားလေပါတယ်နာမလဲပါဘူးဟုတ်တယ်လားမရှိဘူးကုံပြီးလာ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 စသည်ဖြင့်တယောက်တယောက်ဆက်သွယ်တာတွေရောရနေတဲ့အတွက်ကြောင့်စိတ်ကိုယ်တိုင်ကလည်းအကျိုးကိုဖြစ်စေနိုင်တဲ့အကြောင်းဖြစ်သလိုစေတသိက်ကလည်းအကျိုးကိုဖြစ်စေနိုင်တဲ့အကြောင်းတရားတွေပါသလိုရုပ်ကိုယ်တိုင်ကလည်းရုပ်ကိုယ်ထဲမှာရုပ်ထဲမှာရူပါယုံရုပ်ကောမရှိဘူးလားရူပါယုံရုပ်ကိုအကြောင်းပြုပြီးမြင်သိစိတ်တွေရောမဖြစ်အောင်လားရူပါယတနံသကုဝိညာဏဓာတုယတန်တမြုတ်တကာနိသဓမ္မနံဘာလဲဘာလဲအာရမဏပိစေနာပိစေယောရူပယုံယုတ်ကလည်းသူ့ကိုအကြောင်းပြုပြီးတော့ညင်သိစိတ်တွေစေတသိက်တွေကိုအာယုံနေနဲ့ကျေစုပြုတာဟောသဘောပေါက်ပြီနော်ကဲနိဗ္ဗာန်နဲ့နိဗ္ဗာန်ဆိုတာအသင်္ခတဓမ္မနိဗ္ဗာန်သည်သူကလည်းအကျိုးကိုဖြစ်စေနိုင်လားမဖြစ်စေနိုင်ဘူးလားလို့ပြောရင်နိဗ္ဗာန်သည်ဓမ္မယုံနဲ့ပါတယ်လေ
ဟုတ်လားဟုတ်လားဓမ္မယုံဟုတ်လားစိတ်စေပတာဒုက္ခမနိဗ္ဗာန်ပညာချက်နိဗ္ဗာန်ဒီဓမ္မယုံနိဗ္ဗာန်ဒီဟုသောအာယုံကိုအကြောင်းပြုပြီးတော့ဟလာမက်စိတ်ဖိုစိတ်တွေရောနိဗ္ဗာန်ကိုအာယုံပြုပြီးတော့မဟာကုသိုလ်စိတ်ကောနိဗ္ဗာန်ကိုအာယုံပြုပြီးမဟာကရိယာစိတ်ကောနိဗ္ဗာန်ဒီဟလာတဏ္ဏကတော့အာယုံမပြုဘူးမက်ဖိုကုဒရဘူးဝေါဒံအာဝတ်စံပိစဝကနာဇောတို့ဤအာယုံဖြစ်တယ်ဆိုအာယုံဒီဟုသောအကြောင်းတတ္တိနိဗ္ဗာန်မှာရှိလားရှိတဲ့အတွက်အာရမဏပစ္စည်းလို့သုံးတော့မှာပေါ့နိဗ္ဗာန်ဒီဟုတ်လားဟုတ်လားဟုတ်လားဒီအပိုင်းတွေကဒါတွေသင်တော့မှာအာရမဏပစ္စည်းတတ္တိရောမရှိဘူးလားနိဗ္ဗာန်ဒီအာယုံဖြစ်နေဖြစ်လာရင်အာယုံမှာမှအလွန်ထူးခြားတဲ့အလုံးကိုလွှမ်းမိုးနိုင်တဲ့အာယုံလို့ပြောရင်အာရမဏနဲ့အဓိပတိပေါင်းလိုက်တော့အာရမဏအဓိပတိပစ္စည်းပေါ့နိဗ္ဗာန်ဒီဟုသောအာယုံကိုအကြောင်းပြုပြီးကျမတို့တွေကုသိုလ်တွေတန်တရားကလွတ်အောင်ကြိုးစားကြရင်အာရမဏူပနိဒယပေါ့ဒါတွေလည်းသိရတော့ဟုတ်ပြီနော်ဒါကြောင့်နိဗ္ဗာန်ဒီအကြောင်းလားအကျိုးလားပြောရင်အကြောင်းထဲမှာပါပြန်ပြီးပညာပညာဒီလေအကြောင်းထဲမှာပါပြန်နေပေါ့ဓမ္မဗျူဟာသင်္นานအကြောင်းကိုအကြောင်းပြု၍ဓမ္မဗျူဟာသင်္นานအကြောင်းဆိုတာပါလေပညာကြီးအဲ့ဒါဓမ္မဗျူဟာသင်္นานအကြောင်းကိုအကြောင်းပြုပြီးတော့သင်္นานတက်ခွင့်ရလာတာပေါ့ရွှေကုန်းစီတီတော်ကိုအကြောင်းပြုပြီးကျမတို့ကုသိုလ်စိတ်တွေရောဖြစ်လို့မရဘူးလားရုပ်ရှင်ယုံဆိုတာကိုအကြောင်းပြုပြီးတော့လောဘစိတ်တွေလည်းဖြစ်ရတယ်လို့ပေါ့ဟုတ်လားဟုတ်လားအဲ shopping center တွေကိုအကြောင်းပြုပြီးတော့ဟောလောဘတွေဖြစ်တယ်ဝယ်ချင်တာတွေဝယ်လို့မရတော့ဒေါသတွေကလည်းဖြစ်ဟုတ်တယ်လားဒီမှာပန်းချံလေးကိုအကြောင်းပြုပြီးတော့လောဘပန်းချံလေးကိုအကြောင်းပြုပြီးတော့ဆိုဩလောဘတဲ့ဟုတ်တယ်လောဘဖြစ်ကြပါပေါ့လေဖြစ်တဲ့သူလည်းဖြစ်မှာပေါ့ချောင်းကြည့်တဲ့သူလည်းရှိမှာပေါ့ဟုတ်တယ်လားဓမ္မမိတ်ဆွေများအမေကိုအကြောင်းပြုပြီးတော့အမေကိုအကြောင်းပြုပြီးတော့အကုသိုလ်လည်းဖြစ်တာရှိမှာပေါ့အမေကကိုလိုချင်တာမပေးတော့အမေကိုအကြောင်းပြုပြီးစိတ်ကောက်တာရောရှိတာပေါ့ချစ်တဲ့သူကိုအကြောင်းပြုပြီးတော့ဟောလောဘဖြစ်တာရှိတယ်လို့ချစ်တဲ့သူအကြောင်းပြုပြီးတော့ဟိုကိုမတက်ချင်တဲ့သင်္นานသူတက်တာနဲ့လိုက်တက်ရတာရောမရှိဘူးလားတချို့အဲ့လိုအကြောင်းပြုပြီးလာတာတွေရှိတယ်ဟုတ်တယ်လားအဲဟာလာရောက်ခမလုတဲ့သူကအဘိဓမ္မာမအောင်ရင်မပေးစားဘူးဆိုတာနဲ့အဘိဓမ္မာသင်္นานပြီးအောင်တက်ရတာဆိုဒါပြည့်ညက်တွေကိုအကြောင်းပြုပြီးတော့ကုသိုလ်တွေရောအကုသိုလ်တွေရောဖြစ်ရတာတွေရှိတယ်ကြောင့်ပြည့်ညက်တွေလည်းအကြောင်းတရားအဲ့ဒီလိုသင်ရတော့မှာဒါကြောင့်ဆံရဆံရအကျိုးတွေကိုဖြစ်စေတဲ့အကြောင်းတရားတွေပစ္စည်းဆိုတဲ့နေရာမှာပစ္စည်းတရားတွေမှာသင်္ခတလို့ပြောတယ်စိတ်စေတသိက်ယုတ်ကောအသင်္ခတဆိုတဲ့နိဗ္ဗာန်ပညာကောပါပြီပါတယ်ဒါဆိုရင်အဲ့ဒီစိတ်စေတသိက်ယုတ်နိဗ္ဗာန်ပညာဆိုတဲ့တရားကနေအကျိုးတွေကိုထုတ်လုပ်တဲ့အခါကျရင်အကျိုးတွေထုတ်တဲ့နေရာမှာတော့နိဗ္ဗာန်သည်အကြောင်းဒါကအကြောင်းတရားတွေအကြောင်းတရားဆိုရင်၅ခုပေါ့အကျိုးတရားလို့ပြောရင်အကြောင်းတွေကထုတ်လုပ်လိုက်တဲ့အကျိုးတရားတွေမှာတော့ဘာပဲပါလဲဆိုရင်သင်္ခတပဲပါတယ်အသင်္ခတမပါဘူးနိဗ္ဗာန်ဆိုတာဒီအကြောင်းကနေထုတ်လုပ်လိုက်တာကျမတို့နိဗ္ဗာန်ကိုငါတို့ထုတ်လုပ်လိုက်မယ်လို့ထုတ်လို့ငါတို့ဒီပြည့်ညတ်တွေကိုထုတ်လုပ်လိုက်မယ်လို့လုံးလုံးမရပါဘူးတဲ့ဒါကြောင့်အကျိုးတရားတွေမှာတော့သင်္ခတတရားပဲပါနိုင်တယ်အသင်္ခတတရားလုံးဝမပါဘူးဆိုအဲ့ဒါစာမေးပွဲမှာတပုတ်လာတဲ့နေရာပဲဒါကြောင့်ဆိုင်ရာဆိုင်ရာအကျိုးတို့ဤအကြောင်းတရားသည်ပစ္စည်းမီတယ်ဆိုတဲ့အထဲမှာပစ္စည်းထဲမှာဘာနဲ့ဘာကိုကောက်ရမလဲသင်္ခတရောအသင်္ခတရောကောက်ရမည်ပစ္စည်းဥပံဆိုတဲ့အကျိုးထဲမှာတော့သင်္ခတသာကောက်ရသည်အသင်္ခတဖြစ်တဲ့နိဗ္ဗာန်ကိုကောက်လို့မရဓမ္မမိတ်ဆွေတို့ရဲ့ဒီအဆုစာအုပ်မှာစာမျက်နှာ16စာမျက် sorry စာမျက်နှာ14စာမျက်နှာ14မှာဓမ္မမိတ်ဆွေများဟလာပစ္စယပစ္စည်းစွာတွေ့ပါလားဆိုင်ရာအကျိုးကိုပေးတတ်သောအကြောင်းတရားအဲ့မှာအကြောင်းတရားကိုလိုက်တာပြီးတော့အကြောင်းတရားအပေါ်မှာသင်္ခတအပေါင်းအသင်္ခတလို့ရေးပေးပါရပြီနော်ဒါကျမတို့ကဘာလို့ဒီမတ်စုထဲမှာရောဇရာတွေရောမပါတယ်လဲဆိုကျမတို့ကပါဠိမပါထားလို့တကယ်တမ်းဆိုရင်ပစ္စည်းပိုင်းကိုစလိုက်ပြီးဆိုတာနဲ့ပါဠိလေးပါလာလိမ့်မယ်အဲ့ဒီပါဠိထဲမှာသင်္ခတဓမ္မအသင်္ခတဓမ္မဆိုတော့ကျမတို့တွေ့ရလိမ့်မယ်က
ကျမတို့ကဓာရီမပါဘဲနဲ့သင်တော့မှထည့်သင်သွားတဲ့အတွက်ကြောင့်ဇရာအွက်ထဲလည်းမပါတယ်လို့မှတ်စုမှလည်းမပါဘူးဒါပေမဲ့စာမေးဝဲကြတော့သင်္ချိုပါဠိကိုထောက်ပြီးတော့မိကွန်းထုတ်ကြတာဆိုတော့ဒါပါတော့မယ်ဒါဆိုရင်အကြောင်းတရားမှာလိုင်းတားပြီးရင်ဗာရင်းမယ်သင်္ခတအပါအသင်္ခတသင်္ခတရဲမှာဗာရေးဦးမလဲသင်္ခတဆိုရင်စိတ်စေတသိက်ရုပ်လို့တို့ပေးပါအသင်္ခတဆိုရင်နိဗ္ဗာန်ပညာဒိဋ္ဌိရပြီเนาะဒါလေးရေးစေခြင်း ਨੇ ပြီးရင်ပစ္စယုတ်ပန်ဆိုတာပါဠိလိုပြောရင်ပစ္စယုတ်ပန္နကနေလာထားတယ်ပစ္စယုတ်ပန္နကနေလာထားတဲ့အတွေ့အကြောင်းတရားကြောင့်ဖြစ်သောအကျိုးတရားလိုင်းတက်လိုက်ရမှာအကျိုးတရားဟုတ်တာအကျိုးတရားရဲ့အောက်ကြရေးသင်္ခတအပေါင်းအသင်္ခတနေရာကြိုက်ချက်ချင်းလေးခတ်လိုက်ဘာပဲပါမသင်္ခတတစ်မျိုးပဲပါမယ်အသင်္ခတမပါဘူးဒီထိလိုက်နိုင်လားအဲ့တော့အတိပဲနားလဲအောင်ကခုနကကျမကအကျိုးတွေကိုထုတ်လုပ်တဲ့တရားတွေမှာစိတ်ကလည်းထုတ်လုပ်နိုင်တယ်စေတသိက်ကလည်းထုတ်လုပ်နိုင်တယ်ရုပ်ကလည်းထုတ်လုပ်နိုင်တယ်နိဗ္ဗာန်ရဲ့ပညာကလည်းအကျိုးတွေကိုဖြစ်စေနိုင်တယ်ဒါပေမဲ့အကြောင်းကြောင့်ဖြစ်တဲ့အကျိုးတွေမှာတော့သင်္ခတတရားတွေသာပါတော်လေနိဗ္ဗာန်ရဲ့ပညာသည်အကြောင်းကနေမထုတ်လုပ်နိုင်ဘူးဟုတ်ပြီနော်ရှင်းစိတ်ကိုအကြောင်းပြုပြီးနောက်စိတ်ဖြစ်တာရောမရှိဘူးလားဟလာစေတသိက်တွေအကြောင်းပြုပြီးတော့လည်းဖြစ်တာတွေရှိတယ်ဒါတွေကအသေးစိတ်ဆက်ပြီးတော့လေ့လာမှဖြစ်တဲ့အတွက်ကျမတို့သမုတ်စည်းပိုင်းမှာသင်ခဲ့ရတာကပရမတ်ထတရား၄ပါးကိုသဘောတူပြခဲ့ပြီအဲ့ဒီမှာမှတက်ရှိလို့နိုင်ရှိသောပရမတ်တမဲ့လို့နိုင်ရှိသောယုတ်တရားဟုတ်ပြီနော်ပရမတ်ဒီတရားတွေယုတ်တရားနန္တရားတို့သည်ဘယ်လိုမျိုးဆက်သွယ်နေသလဲဆိုတာလေးကိုသိစေဖို့ယုတ်တရားနန္တရားသမုတ်စည်းပိုင်းတွေသင်လိုက်ပြီဆိုတဲ့ကစေစရတဲ့ယုတ်နိဗ္ဗာန်ဆိုတဲ့ပရမတ်ထတရား၄ပါးလုံးကိုသိချနားလည်သွားပြီ။နားလည်သွားပြီဆိုရင်တရှိတွေမှာပရမတ်ထတရား၃ပါးရှိပြီ။၃ပါးလေးမှာမှအာယုန်သီးတဲ့စိတ်နဲ့စေတသိက်ကနံ။ယုတ်တရားကအပူအေးစတာတွေနဲ့ဖောက်ပြန်တာကယုတ်ဆို။တရှိတွေမှာအမေပဲဖြစ်ဖြစ်အဖေပဲဖြစ်ဖြစ်ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်ယမပဲဖြစ်ဖြစ်ကာမဘုံသားတွေပဲဖြစ်ဖြစ်ကြိုက်တာပြောယုတ်တရားနန္တရားဘောင်ထဲမှာပဲရှိကြတယ်တက်ရှိတယ်မှာတမဲ့အရာဝတ္ထုတွေဆိုရင်လည်းယုတ်တရားပဲရှိတယ်ဒါဆိုရင်ဒါဒီယုတ်နဲ့နန်ကိုပိုင်းခြားသိနိုင်တဲ့ဒါကယုတ်ဒါကနန်လို့မြင်လိုက်တာနဲ့သိနိုင်ရမယ်စိတ်လို့တွေးလိုက်ရင်နန်လို့သိရတော့စေတသိက်တွေတွေးရင်လည်းနန်လို့သိရတော့မယ်ယုတ်တရားတွေတွေးရင်ယုတ်လို့သိအောင်သင်ခဲ့ပြီးပြီအဲ့ဒါစိတ်တရားတွေစေတသိက်တရားတွေယုတ်တရားတွေရဲ့ကိုယ်ပိုင်အမှတ်အသားတွေကိုကျမတို့သင်ခဲ့ပြီးပြီဆိုရင်အဲ့ဒီယုတ်တရားနန္တရားတွေနဲ့ပတ်သက်လာရင်ဘာဖြစ်လာပြီလဲဆိုဒါတွေဒီဘလို့လို့များဖြစ်ကြပါလဲတွေးရပါမယ်တွေးလာတဲ့အခါမှာသူတို့ဒီအကြောင်းတရားတွေကြောင့်ဖြစ်တာလားအကြောင်းမရှိပဲဖြစ်သလားဆိုတာတွေးကြတဲ့အခါတချို့ကဉာဏ်မမီလာတဲ့အခါမှာပညာရှိကြီးတွေလူတော်ကြီးတွေဉာဏ်မမီတဲ့အခါမှာသူတို့မှာမေးစရာဆရာသမားကောင်းတွေလည်းမရှိကြတဲ့အခါဒီယုတ်တရားနန္တရားတို့သည်ဖန်ဆင်းရှင်တွေဖန်ဆင်းလို့ဖြစ်ပေါ်လာတာလို့ယူတဲ့အယူတွေလည်းယူကြတော့မယ်เนาะထာဝရဘုရားဖန်ဆင်းတာပေါ့ဟာမိုးနှံမင်းကြီးအလိုကြပဲနေမှာပေါ့ဗိဒ္ဓနိုးနှံမင်းကြီးကဖန်ဆင်းတာနေမှာမဟုတ်ဘူးမဟုတ်ဘူးမဟာဗြဟ္မာမင်းကြီးဖန်ဆင်းတာနေမှာပေါ့လို့ဖန်ဆင်းရှင်ဘက်ကိုယူသွားတာတွေလည်းရှိကြလိမ့်မယ်เออตะชู่จะเปลี่ยนเนาะคุณน่ะပြောတယ်လို့သူ့ဟာသူဟာလာညုံမုံလေးတွေပေါင်းပြီးတာကနေဖြစ်လာပါတယ်လို့အကြောင်းမရှိပဲဖြစ်တယ်လို့လေယူတဲ့အယူတွေဖြစ်မှာဆိုတဲ့အတွေ့ဟာဒီယုတ်တရားနန္တရားတို့ဒီအကြောင်းနဲ့အကျိုးဖြစ်တယ်ဆိုတာနားလည်စေဖို့အကြောင်းအကျိုးဆက်သွယ်ပုံကိုပြမယ်ပဋ္ဌံပရိစ္ဆသမုပ္ပန်နီအကြောင်းအကျိုးဆက်သွယ်တဲ့နေရာမှာဘလို့စွန့်ရည်တက်တီတွေအကျိုးကိုဖြစ်စေနိုင်တယ်အကြောင်းထဲမှာဘလို့စွန့်ရည်တက်တီတွေပါရှိတယ်ဆိုပြီးတော့အကြောင်းရဲ့အကျိုးရဲ့တက်တီရဲ့ပြတဲ့နီးကိုပဋ္ဌာန်းနီးဆိုပြီးနီးနှစ်နီးနဲ့ယုတ်တရားနန္တရားတွေရဲ့အကြောင်းကျိုးဆက်သွယ်မှုတွေကိုကျေးဇူးတော်ရှင်မြတ်စွာဘုရားဆက်ပြီးတော့ဟောပြလိုက်တဲ့အခါမှာအကြောင်းမရှိလို့ယူဆခဲ့တဲ့အကြောင်းကိုဟေတုလို့သုံးတယ်အကြောင်းမရှိလို့ယူဆခဲ့တဲ့အဟေတုကဒိဋ္ဌိဖန်ဆင်းရှင်နေကြောင့်ဖြစ်လာတယ်ဆိုတော့ဝိသမဟေတုကဒိဋ္ဌိတွေလွန်မြောက်ယုံနေမကပဲအတိတ်တုန်းကဖြစ်ခဲ့လေသလားအခုဖြစ်နေတာရောဟုတ်ရဲ့လားနောင်ရောဖြစ်အောင်မလားဆိုတော့ကာလ၃ပါးနဲ့ပတ်သက်ပြီးယုံမှားခြင်းတွေလွတ်ကင်းသွားလိမ့်မယ်
no, ara rigu, look in sebu, a ku, a shinuroda, sea roga, jamaru, tinchu, kunabai, bidware, nauma, tinga bide, hala, bramata, deya, leva rega, neben, kanata, o, tesiruna, shido, bramat, doma, tamiruna, shido, yodiari, ne, tesirine, pelu, jangju, setu, ne, the less or aliu, a mien shin sebu, pisi bangu, horo, mubare.Sabiro, Yita Biro, Mubarelo, Makayame, Daja, Tinju, Ship Bine Pide, Bissi Vaima, Ajong Deyane, Ajo Deyaja, Bissine, Bissio Banja, Bissiane, Bissio Bana, Ajong, Jamaru, Setuebuni, Lilaro, Lilare Niyama, Ajong Deyari, Dema, Setuebiame, Deyadi, Nava Balim, Sele Bame, Seta de Le Bame, Yule Bame, Neban Le Bame, Binale Balime,A Jew de Yari de Maro, a Jonga Tolu Lady, a Jew de Yari Maro, I think at Asure, Nabam, Dinya, Mabaro, Vene, think at that de Yapi de, says it the Yodi, a Jaume Dirom, Nalevino, Dasoe, a Jondi, a Jury go Pisia, Duga, Swansong, Bina, Uwe, Tomaru, Hala, D. Bidamane, Sasabiro, Biojare, Niyama, a Jongani, a Jury, Pisira, Tomaru, Nima Lubioi.Jesus, beauty, Jesus, beauty, says a lonely baron. No, a jude yaw, pissy, ah, a jound de yaru di, sound yet beta go bay, Jesus, beauty, Lutong. A Jesus, beauty, go, a jound yet, Jesus, beauty, but what can you yarale? A joga, can you jareka? A jound de yaru yet, Jesus, beauty, go, can you jayare?A Jew de Yadanga, a John Doye, Jesu Bumu, Kayare Dredang, Jesu Ruye, Din Si Jingu, Kaya Lamakaya, Dawe, Jamaru Loka, Waharanine, Jesu Buda, Kayuare Bogu Danga, Jesu Budo Bogu Rudi, Jesu Bansang Bude at Dredang, Jesu Shin Pietwari, Jesu Bansi, Jesu Bumu Kayare Bogu Danga, Jesu Shin Yago.Jesus Tiabare, Hotela, Jesus Timare, Lutonja, Tamimazagama, Jesus Tinesuria, D. Jesus di Coboma, Tin Si Duapi. Jesus di Si Duarago, Tire Dudanga, D. Jesus Shin Boma, Jesus Naboma, Puta Balalo, Jesus Tiame. Nine at the Nijan, Jesus, Pianle Japan, Don't send nine hour, Sangyam Lama Sangya, Dalidia, Dal.Don't then need it, Bill Dwarres, a kilo. That's all. A John de Yaria, a Joe de Yari who, Pissy, Sawyer de Niyama, Mapit de da so ye lay, Pissy de Caruma, Mapit de da de go, Pit on Sawyer ye lay, da go, Jesu beauty, little Tommy. Hobino, Pit, Pit be da pinny ye lay, Deep be da go.地震是的，是的呀，像来么多，好了，电视么多，地震啊，上月人来，他的接受不了，都懂的，哎对，这个接受不了，表演没撇得大口，撇谁的，撇了别人来，把我嘛也是难熬。地震哦，人来么多，表来么多，电视么多，老大个，接受不了一转，到另外里呢买，平时地震一那转，考虑接受不了，没有，平时地震一那转，考虑接受不了，平时地震。In a tree, call a Jesus Bule of Mabba. Tomorrow, ye mansu saw old Tema, Jesus Bule, don't ye ye about it. And he don't ye ye daga, de cha, ala, don't den neva, tetala, pite a dre, tomorrow, a beat him out, temali, a beat him up, pite a dre, didn't nickel way, you be or don't ye be my jetty capitaba.对吧啦？哎呦，拍几下啊！别洗个，别洗个板啊！接受不的收呀，那那么的，怎么骗没？今大白图片
Jesus ပြုခြင်းဖြစ်ပါသည်နံပါတ်3ကိုလက်သေးခွင့်နဲ့ထည့်လိုက်ပေါ့နော်အဲ့တော့ဒီနေရာမှာဖြစ်ပြီးတဲ့ပိဿုပံအကျိုးတရားတို့ကိုတည်တဲ့တည်တဲ့ရဲ့နောက်မှာခိုင်မြဲလေးထည့်လိုက်တည်တဲ့ခိုင်မြဲအောင်ထောက်ပံ့နေကာကို Jesus ပြုတယ်လို့သုံးပါတယ်ဟုတ်ပြီနော်ဒီထဲမှာလေသင်ဘူးပီးသားသူတွေလည်းပါနေတယ်နော်သင်ဘူးပီးသားသူတွေဆိုအဘိဓမ္မာသင်ဘူးပီးဒီကကြောဝိသုဒ္ဓိမဲ့တွေရောက်နေတဲ့သူတွေလည်းပါတယ်လို့ကျမရဲ့ဆရာဆံမများလည်းပါနေတဲ့အတွက်နည်းနည်းလေးကျမဒီမှာတိုးပြောပြရစေဒီနေရာမှာမဖြစ်သေးတဲ့အကျိုးတရားတွေကိုပိဿုပံအကျိုးတရားဖြစ်စေခြင်းတစ်ချက်ဖြစ်ပြီးတာကိုတည်တဲ့ခိုင်မြဲအောင်ထောက်ပံ့ခြင်းလိုင်းတရမှာဖြစ်လာဖြစ်တာကိုလည်းကျမတို့ကနာဖြစ်စေတည်စေဤနဲ့ထွေခေါ်လေယေရှုပြုလို့ယူထားတယ်နော်ဖြစ်တာလည်းတွေ့မယ်ထောက်ပံ့တာလဲတွေ့ဖြစ်ချင်းကိုပါဠိလိုဇနကထောက်ပံ့တာကိုဥပတ်ထံပကာမှတ်ရမယ်နားလည်ပြီเนาะဒါကြောင့်ကျမတို့တခါဘူးမှမဖြစ်သေးတာကိုဖြစ်စေခြင်းလုပ်ငန်းဆောင်ရွက်ရင်ဇနကကျမတို့ဘုံပိုင်းမှာကံနေနဲ့ပတ်သက်ပြီးသင်ဘူးတယ်ဟုတ်လားဖြစ်ပြီးသားတရားတွေကိုတည်တတ်အောင်ခိုင်မြဲအောင်ကြရင်ဘာလို့อ่ะထောက်ပံ့နေဒါကြောင့်ဇနကတတ္တိဥပတ္ထမကတတ္တိစာလေးမှတ်ခဲ့ရင်အဲ့ဒါဒီခုမှမှတ်ရင်လေဓမ္မမိတ်ဆွေများအပြီးမှာဂုံဒုဆောင်ဒီကကျော်ဒီကနေတစင်းတဲ့ရင်ဝိသုဒ္ဓိမဲ့ကြရင်ဒီဟာကျင်းပြီပါတော့မယ်ဇနကတတ္တိဥပတ္ထမကတတ္တိဒါတွေ့လိမ့်မယ်ပဋ္ဌာန်းတွေလေ့လာရင်လည်းဒါတွေပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဇနကဆိုတဲ့အကြောင်းဥပတ္ထမကအကြောင်းဒါကိုပဲဝိသုဒ္ဓိမဲ့တို့ဘာတို့ကြိုက်ဟေတုအကြောင်းပစ္စယအကြောင်းတွေ့လိမ့်မယ်တွေ့တော့မယ်ဟုတ်ပြီနော်ဒါလေးကိုမြင်စေခြင်းနဲ့အဲ့ဒါဒီကနေယူလာတာဒါဆိုရင်လွယ်လွယ်လေးပဲပြောပြပါကျေးဇူးပြုတယ်ဆိုတာဘာလဲအကြောင်းကသာအကျိုးကျေးဇူးပြုလို့ရတယ်ဟုတ်လားအကြောင်းတွေကအကျိုးကိုကျေးဇူးပြုတဲ့နေရာမှာမဖြစ်သေးတာကိုဖြစ်စေအောင်ဆောင်ရွက်ပေးတယ်ဖြစ်ပြီးသားတရားတွေကိုတည်တတ်အောင်ဆောင်ရွက်ပေးဒါကကျမတို့ဓမ္မလမ်းကြောင်းကပြောတယ်လောကလမ်းကြောင်းကပြောရေးဟုတ်လားသားသမီးတွေကိုသားသမီးတွေမှာမဖြစ်သေးတာတွေကိုမိဘကဖြစ်အောင်ရောမဆောင်ရွက်ပေးရအောင်လားဖြစ်ပြီးသားတွေကိုလည်းတည်တတ်အောင်မိဘတည်းလဲဆောင်ရွက်ပေးအဲ့ဒါလဲဘာရှိလဲမိဘတည်းကျေးဇူးရှင်ပေါ့ကျမတို့ဘဝမှာဒီခန္ဓာကိုယ်လေးမပြည့်စုံလာသေးဘူးကလလရေကြီးလေးတန်တေးတီးလာပြီအဲ့ဒါလေးကိုပျက်စီးမသွားအောင်တစတစကလလရေကြီးခုနှစ်ရက်အမြုပ်ခုနှစ်ရက်အဆိုင်ခဲခုနှစ်ရက်ကနေကျမတို့မှာခက်မငါးပြားခက်မရစ်မှာစက္ခုသောတာဂါနဇိဝါတွေဖြစ်လာတဲ့အထိကိုင်းငါးတွေစုံလာတဲ့အထိအမေလုတ်တဲ့သူကကျမတို့ကိုမဖြစ်သေးတာကိုလည်းဖြစ်စေအောင်ဖြစ်ပြီးသားကိုလည်းတည်တတ်အောင်မဆောင်ရွက်ဘူးလားအဖေကလည်းသူ့ရဲ့သွေးနဲ့ပဲဟဟလားဒီတရေသားလေးဖြစ်အောင်အဖေကလည်းစွန့်ဆောင်ပေးတယ်မဖြစ်သေးတာဖြစ်အောင်လုပ်ပေးလိုက်တယ်တုတ်သွေးနဲ့ဟုတ်တယ်လားအမေလုပ်တဲ့သူကလည်းစောက်ရှောက်ပေးတယ်အဖေကလည်းပြင်ပကနေတည်တတ်အောင်စောက်ရှောက်ပေးကြတယ်အဲ့ဒီကနေမွေးပွားလာတဲ့ကလေးလေးဒီတရေသားလေးကိုလည်းတစတစဟဟလားတို့တက်လာအောင်လဲဆောင်ရွက်ကြတယ်ဒါကြောင့်မိဘတို့ဒီကျမတို့ကိုဟလာအခုအရွယ်အထိရှိကြအောင်မယ်ဆိုရင်ကျမတို့ကျေးဇူးပြုကြလားမပြုကြဘူးလားမိဘတွေရဲ့မျက်လုံးထဲမှာတော့အသက်80 80ตาလဲသူအသက်ရှည်တယ်မိဘဆိုရင်သူစိတ်ထဲမှာကလေးလေးလို့ထင်လားမထင်ဘူးလား50ရွယ်60ရွယ်ဆိုလဲตาလေးလို့ငငယ်လေးလို့ပဲထင်တော့မယ်မဖြစ်သေးတာဖြစ်စေတယ်ဖြစ်စေတာကိုတည်တန့်စေဒီလိုပါပဲကျမတို့ရဲ့ဆရာမြတ်စွာဘုရားသည်ကျမတို့ရဲ့တန်တန်မှာကုသိုလ်အကုသိုလ်မကွဲတာကိုလည်းကွဲအောင်ဖြစ်စေအောင်လုပ်ပေးတယ်ကွဲပြီးသားတရားဆိုလည်းဘယ်အကုသိုလ်ဆိုတာရှောင်ရတယ်ဟိကုသိုလ်ဆိုတာဆောင်ရတယ်ဟိဆိုတဖြည်းဖြည်းချင်းတိုးတက်အောင်မဆောင်ရွက်သွားဘူးလားဒါကြောင့်ကျမတို့ရဲ့ယေရှုရှင်ပဲဒီလိုပဲဆရာတွေလည်းဒီတိုင်းပဲနောက်ကြောင့်တလုံးကျွေးဘူးတိတ်ခိုခွင်းပြုဘူးတခုမျောဘူးစားတဲ့ယေရှုတရားမှန်သမျှတို့ဒီကျမတို့ကိုမဖြစ်သေးတာဖြစ်အောင်ဆောင်ရွက်ပေးပြီပေါ့ဟုတ်ပြီနော်ဖြစ်ပြီးသားဆိုရင်လေတည်တတ်အောင်ဆောင်အဲ့ဓာတွေကိုပဲယေရှုပြုတယ်လို့ခေါ်တယ်လို့သဘောပေါက်သွားပြီးခုကျမတို့ပစ္စည်းပိုင်းမှာလိလာတဲ့နေရာမှာဘာတွေသင်ရတော့လဲဆိုအကြောင်းအကျိုးနှစ်ပါးဆက်သွယ်တာကိုပြတော်နည်းကိုဘာလို့တော့ပရိစ္ဆာသမုပ္ပန်နည်းနောက်စရာအသေးလေးသင်လိုက်ရပြီအကြောင်းအကျိုးတတ္တိသုံးပါးဆက်သွယ်တာကိုပြတယ်နီးကိုဒါဆိုရင်ပဋိစ္စသမုပ္ပတ်လို့ပြောလိုက်ရင်ပဋိစ္စသမုပ္ပတ်ပဋိစ္စသမုပ္ပတ်ဆိုတာဒီပဋိစ္စသမုပ္
ပါဒဆိုတဲ့ပါဠိကနေလာထားတာပတိစဆိုတာဆွဲ၍တန်ဥပ္ပါဒဒီလိုယူထားတာပတိစသမုပ္ပတ်ဆိုတာအကြောင်းတွေကိုဆွဲပြီးဖြစ်လာတယ်လို့ဆိုလိုတယ်เนาะဒါကြောင့်ဒီနေရာမှာပတိစသမုပ္ပါဒဆိုတာထားလိုက်ပါတော့ကျွန်တော်တို့ရိုးရိုးပဲပြောရင်ပတိစသမုပ္ပတ်မှာဒီကကတော့အကြောင်းတရားပဲเนาะဒါနောက်ပိုင်းနေကြမှာထပ်ပြီးတော့ပတိစသမုပ္ပါဒရှိသလိုပတိစသမုပ္ပပန္နလည်းရှိသေးတယ်ဆိုတာသိခွင့်ရတော့မယ်ဒါကြောင့်ပရိစ္ဆသမုပ္ပါဒဆိုတာကြာရင်အကြောင်းတရားကနေအကျိုးတရားကို sorry အကြောင်းကနေအကျိုးတရားတွေကိုဖြစ်စေတာကိုသိမလားဆိုတဲ့အတွက်ကြောင့်ကျမတို့ပရိစ္ဆသမုပ္ပတ်နီးလို့ပြောရင်ဘာကိုသိရမလဲအကြောင်းနဲ့အကျိုးဆက်သွယ်ပုံကိုပြတော်နီးသည်ပတိစ္စသမုပ္ပန်နီဟုတ်ပြီနောက်တစ်ခုသွားရင်ပဋ္ဌာန်းနေကောပဋ္ဌာန်းနီပဋ္ဌာန်းကြလို့ရှိရင်အကြောင်းတရားနဲ့အကျိုးတရားဆက်သွယ်တဲ့နေရာမှာဒါလေးနည်းနည်းသိစေချင်လို့အကြောင်းနဲ့အကျိုးဆက်သွယ်တဲ့နေရာမှာအကြောင်းတဲမှာပါနေတဲ့စွမ်းရည်တတ္တိကိုပါလေ့လာရတော့နော်ဒါကြောင့်အကြောင်းအကျိုးတတ္တိသုံးပါးဆက်သွယ်တာကိုပဋ္ဌာန်းလို့သုံးတဲ့အတွက်အကြောင်းမှာပဋ္ဌာန်းကိုလေ့လာရင်ပဋ္ဌာန်းတွေကိုဆက်သေးရင်အကြောင်းကိုပါဠိလို့ပစ္စယဟုတ်ပြီနော်အကျိုးကိုပစ္စယုတ်ပံပစ္စယုတ်ပံဒါဆိုရင်အဲ့ဒီအကျိုးပစ္စယုတ်ပံကိုဖြစ်စေတဲ့အကြောင်းထဲမှာပါတဲ့စွမ်းရည်တတ္တိကိုလေ့လာတော့ဒါကိုပစ္စယတတိဆိုပြီးသုံးချက်တွေ့လိမ့်မယ်ပဋ္ဌာန်းကိုသင်စကားသုံးလုံးတွေ့လိမ့်မယ်ပစ္စယရေပစ္စယုတ်ပံရေပစ္စယတတိလို့သုံးတယ်ဟုတ်ပြီเนาะဒါကြောင့်အကျိုးတွေကိုဖြစ်စေတဲ့အကြောင်းတွေပေါင်းများစွာရှိတဲ့အထက်ကထင်ရှားပေါ်လွင်တဲ့အကြောင်း24ပါးစုလိုက်တာဟောပဲ24ပစ္စည်းလို့သုံးလိုက်အဲ့ဒီထဲမှာဟေတုဆိုတာမပေါ့လားဒါကြောင့်ဟေတုပစ္စယဟေတုပစ္စယထဲမှာဘာတတိရှိလဲဟေတုပစ္စယတတ္တိရှိမှာပေါ့အာရမဏပစ္စည်းထဲမှာအာရမဏတတ္တိရှိလိမ့်မယ်အဓိပတိပစ္စည်းထဲမှာအဓိပတိတတ္တိရှိမယ်အဲ့ဒီအပိုင်းနေလဲသင်ရလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်ဟေတုဆိုတဲ့အကြောင်းကနေပြီးတော့ဘလို့အကျိုးတွေဖြစ်စေမှာလဲအာရမဏအကြောင်းတွေကနေဘလို့တွေဖြစ်စေမှာလဲဟေတုဆိုတာဘာလဲအာရမဏဆိုတာဘာလဲလောက်ကတော့ဓမ္မမိတ်ဆွေတို့သိပြီးပြီလို့ယူဆတယ်မသိရသေးဘူးလားမသိရသေးဘူးလေဟေတုဆိုသည်မှာခိုင်မြဲခြင်းသဘောတရားမသိရသေးဘူးဒီထူးထူးတွေတန်းကိုလေထူးထူးတန်းသင်ပြီးပြီဟုတ်တယ်လားဟေတုဆိုတာဒီပကိန်းပိုင်းမှာဟေတုသင်ကသင်ဘူးရဲ့လားသင်ဘူးလားအဲ့ဒါဘာလဲခိုင်မြဲခြင်းသဘောတရားခိုင်မြဲခြင်းသဘောတရားရှိတာစိတ်မှာရှိတာလားစေတသိက်မှာရှိတာလားရုပ်မှာရှိတာလားနိဗ္ဗာန်မှာရှိသလားလို့ပြောရင်ခိုင်မြဲခြင်းကိုဟေတုဟိတ်ဟိတ်ဗနပါပကိန်းပိုင်းမေ့ပူပူနွေးနွေးသမုတ်စည်းပိုင်းမှာလေဟိတ်6ပါးများသင်ဘူးလားမသိဘူးဟိတ်မခေါ်ဘူးဇာနေမဲ့ကေအိန္ဒြေဘုအဓိပတိအာဟာရသင်ဘူးလားသမုတ်စည်းပိုင်းရဲ့ဘာလဲမေတ္တကသင်္ကဟိဗနပါ6ပါးပါလေလေဩတော်လိုက်တာအလောဘစရဲလောဘဟိတ်အလောဘဟိတ်တေကိုလေးကောက်ကြည့်ဟမ်လောဘဟိတ်သည်ထူးထူးတမ်းမဟုတ်ခုမှမူโจတမ်းအာလောဘဟိတ်တိအာလောဘတရေကိုသူတို့ကအာယူနေရတယ်တမ်းပြီမလားအာလောဘဟိတ်အာရောသဟိတ်အာမောဟဟိတ်တိအာလောအာရောအာမောဒီဘက်ကလောရောမောစိတ်လားစိတ်တသိက်လားအဲအဲ့ဒီစိတ်တသိက်6ပါးမှာဘာတတ္တိရှိခိုင်မြဲခြင်းဟေတုတတ္တိရှိမှာဗောဒါတွေကိုပြန်သင်ရတော့မှာလေဟုတ်လားအဲအာရမဏပစ္စည်းဆိုတာကြမှုတယ်လေအာရမဏပစ္စည်းဆိုဘာလာမလဲအာရမဏတတ္တိဘောအာယုံ6ပါးအာယုံ6ပါးဒီဘာတတ္တိလဲအာရမဏတတ္တိအာရမဏတတ္တိဆိုတာဘာလဲအာယုံအဖြစ်နဲ့စိတ်တွေကိုမွေ့လျော်နိုင်တဲ့တတ္တိရှိမှာဗောဟုတ်လားဒါလည်းသင်ဘူးလားဇာနေဘယ်နဲ့ပါဇာနေအဲဇာနေနဲ့မသိတော့ကြာပြီလေကြာသွားပြီကြာသွားပြီဇာနေခုနှစ်ပါးဇာနေအဲ့ဒါဇာနာပစ္စည်းကြရင်သင်မှာပေါ့မက်ခင်ဘယ်နှပါသင်မှာ
Sanaba, Megan Sanaba. Sesaya liru kau nama, we. Aku ini belu jawab le, mesti. Aku ini tu mian, aku ini tu mian ni. Aduh lupa we, awi no. Megan Sanaba, Mega Biasi bo, hola. Adi beri benapa? Eh, adi beri Biasi, oh. Adi di mam hola, tembi dali, hola. Adi beri Biasi osi la. Eh, cuma tu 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 jauh nau nau ni. Adi beri leba le, sana adi beri, seja adi beri. Cuma lu cuma main suri ya, petan abu zoni jawa, hala, hala. Adi beri biasa di sana di beri sana, tapi itu semua lama diu nih. Eh, ada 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 adi beri biasi, tobi tobi. Indri benapa? Eh, do do abi di dekat lo. Indri ngawamnya piu malu. Indri benapa? Eh, Indri apa biasa di sekondri ya sekuenya na surah sekondri uhora, hala. Indri ini sena bahamali sekong dari, tot indri, gan indri, singwing dari, kaya indri, sobula lu sobula. Eh, era indri jadi si, raja di bisi bangsa, ati mahu bu, tinggal biru tiari ma, aja, aju setua bolau pebiayi, perisa demo bani, aja ngani aju riu, cici de, tadi uba biayi, aja aju tadi, toma gu setua doni di. Mama ini rugu tenza dulu so sami we bosan me, perasa demo bani ne, bacaan ni cuaca je gu biar biar basu, belum sih mana? Perasa demo bani so di ma, acang acu ne panggu dah biar doni di, bacaan ni so di ma. Acang daya di dema. Pawin do tiyari upobya basui Tinkheta yo atinkheta Ajudiyare nai pawin do tiyari upobya ba Tinkheta diyapane basi badani Bari bale Obi atinkheta diyapane basi badani Basun samu mekong labi bo Neiban hudi achang diyalo ajudiyalo Achang diyalo Achang diyalo achang diyalo pisuwa Neiban di ajang dia la, jodi dia la. Ajang dia, ajang dia yu pisu basu. Neiban su di ma. Adin kata, ajang biasi dia tai do dia ma. Sese dia yu di udo din kata ni. Neiban binya di udo adin kata dia do di. Ajang biasi tai do dia pipa di. Neiban di. Ajang ni dah la, pare adre. Ni bandi, adin kita pilih. Ajang ni mana, pare adre. Ni bandi, ajang dia pilih badi. Ni bandi, ajo mahu pulau, mahu ba, ajang dia apa? Ajo bisu bandi yadui, adin kita dia dah bayui. Adin kita pilih do, ni bandi ni do, mabawin do jang. Ni bandi bedo ma, ajo mahu ba. Eh, dah we. Ajang dia apa, ajo dia apa so, cuma mesiru dari tiangji umeli. Raja guna ada ni de, besi le ma, tingkata a tingkata di, besi ni mana tu? Besi uban le ma, tingkata demi a demi uwe barai raja, ni bandi? Ajang ni le barai, a tingkata bi do ni bandi, besi uban ajo le ma bau, hobi no, ke, eri kani biro cuma ro, perasa demu uban niu sedom. Perasa demu uban so, ajang ni ajo sedoi lau, biar ni ya ma. Aku cuma lu saya petan di bo abid ma deh ma cuma lu abid ma tinju kubang tinju kubang itu jeda deh ni ya pokok ya senurota hobi no tadana ni berdau ka jeda le lu biar tadana ni tau ngaya ronga jeda mami yang matau no baca samua mami lain terluai piu me tadana ni tau ngaya aku cuma lu dene jansa yang nama lile me doa me piu bau abid ma ta Tinggahan, atau kau beli tinggahan, jadi apa? Tinggahan, hebatlah. Biar mereka tinggahan, so biar mereka nak jengu, ajin cium nojeng. Alah, ye dah biasa dah bego, ma? Eh, betul saya lopi ayu lama lama ni, oh, mula betul saya lopi ye lah, saya ni lah ye lah. Tapi cua leri saya lopi ayu le, aku xiao biasa saya lori guang teh me, tapi cua mahasi saya lopi ayu, terlalu miao no. Mama isu ni, elok di
จมารุบีรมัตตาติงาจันสุเรติงโจจันโอศีโนโรดาเยเรอะคามาจมารุเมียนมาနိုင်ငံကဆရာတော်ကြီးတွေလွယ်တဲ့လွယ်အောင်ကိုမြန်မာလူပြန်တင်တဲ့အခါမှာကျေးဇူးတော်ရှင်လေရင်ဆရာတော်ဖရာကြီးတို့ကြတော့ကဗျာလေးတွေနဲ့တန်ပေါက်ကလေးတွေနဲ့တင်တော့ဒါကိုပရမတ်ထတန်ခိတ်ကျန်းလို့ခေါ်တာပေါ့ဟုတ်ပြီနော်အဲ့ဒီမှာจมารุလောတရီ၃လို့ဒေါစတုတ်၄လို့ဟလာဒါတွေအကုန်လုံးပြီးဆုံးတရီလို့ဆိုလေရင်ဆရာတော်
င်ချင်းအပြစ်အဘိဓမ္မာဘိဓကလည်းပါသွားမယ်တဲ့တုတ်တန်ဘိဓကလည်းပါလာလိမ့်မယ်တဲ့ဒါကြောင့်ဘိဓကနှစ်ပုံအချင်းချုံနှုတ်ငုံသူတို့မှလို့လေဒီဆရာတော်ဘုရားကြီးကကျမတို့ခုသင်တဲ့သင်းချိုချမ်းကိုချီးကျူးတယ်เนาะဒါကြောင့်အဘိဓမ္မထသင်္ကဟဆိုတော့အဘိဓမ္မာခုနှစ်ချမ်းကိုအချင်းချုံနဲ့သင်းချိုချမ်းကိုသင်ရင်းနဲ့ဘာဘာပါလဲတုတ်တန်နေပါပါဒါကြောင့်ဘုံပိုင်းရောက်သွားပြီဆိုရင်လေကျမတို့ကမ္မစရုပ်ကဆိုပြီးတော့ကံလေးမျိုးသင်တဲ့အချိန်မှာကျိုးပြရဘုံဌာနနဲ့ဆက်တဲ့ပါကဌာနကံတစ်ခုတည်းအဘိဓမ္မာเนาะကံတို့ရဲ့လုပ်ငန်းလေးမျိုးကံတို့ရဲ့အကျိုးပေးဖို့အလှဲ့အကျိန်၄ပါးကံတို့ရဲ့အကျိုးပေးရအချိန်ကာလ၃ပါးဆိုတာအချိန်ကာလနဲ့ဆက်တဲ့ကံ၄ပါးဆိုတာသုတ်တန်ဒေသနာမှာအကျေတဝင့်တင်ရတယ်ဟောတယ်ညံစွာဖေကအဘိဓမ္မာမှာကြာရင်ပါကဌာနစရုပ်ကပဲတင်တယ်ဒါကြောင့်သုတ်တန်ကိုတင်နေအဘိဓမ္မာကိုတင်ရင်းနဲ့ဘာပါကျမတို့ကတစိတ်တစောင်းတင်ပြီးသားဖြစ်လာလဲဆိုရင်သုတ်တန်ဘိဓကပါတင်တယ်အခုပဋိစ္စသမုပ္ပတ်ဒီခေါင်းစဉ်လေးမှာတက်ထားတယ်ပဋိစ္စသမုပ္ပတ်တုတ်တန်တဘာဇနီယနီးတဲ့ဘာဇနီယဆိုတာဝေဖန်တာဒါဆိုရင်တုတ်တန်တဘာဇနီယဆိုတဲ့အတွက်တုတ်တန်ကိုဝေဖန်သောနီးနဲ့သင်ခွင့်ရတော့မှာဟုတ်ပြီနော်ဒါဆိုရင်ပဋိစ္စသမုပ္ပတ်ဆိုတာအကြောင်းတရားနဲ့အကျိုးတရားဆက်သွယ်တာပြတော့မယ်ဆိုရင်အဲ့ဒီအကြောင်းတရားနဲ့အကျိုးတရားဆက်တဲ့နေရာမှာအဝိဇ္ဇာဒီအကြောင်းဆိုရင်သင်္ခါရဒီအကျိုးဟုတ်ပြီနော်အဲ့ဒီသင်္ခါရကိုယ်တိုင်ကအကြောင်းပြန်ဖြစ်ရင်ဝိညာဉ်သည်အကျိုးဝိညာဉ်ကအကြောင်းပြန်ဖြစ်ရင်နာယုတ်သည်အကျိုးနာယုတ်ကတခါအကြောင်းပြန်ဖြစ်ရင်သလယရဏသည်အကျိုးသလယရဏအကြောင်းပြန်ဖြစ်ရင်ဖတ်တာကအကျိုးဖတ်တာကအကြောင်းပြန်ဖြစ်ရင်ဝေဒနာကအကျိုးဝေဒနာကအကြောင်းပြန်ဖြစ်ရင်တဏှာကအကြောင်းပြန်ဖြစ်ရင်ဥပါဒံကအကြောင်းပြန်ဖြစ်ရင်ဘဝကအကျိုးဘဝကအကြောင်းပြန်ဖြစ်ရင်ဇာတိကအကျိုးဇာတိကအကြောင်းပြန်ဖြစ်ရင်နဲ့ဇရာမရဏတောကပရိဒေဝဒုက္ခဒေါမနတဥပယတာအကုန်လို့ဒီအကျိုးကြီးပဲဒါကိုပဲအကြောင်းကျိုးဆက်ဆက်တော်မယ်ဆိုအဲ့ဒီအကြောင်းကျိုးဆက်တဲ့နေရာမှာမှတ်ထားရမှာကကျမတို့ဒုက္ခသစ္စာထဲမှာပါထားတဲ့လောကီစိတ်81လောဘကျင်သောစေတသိက်51ယုံ78ပါးသည့်စင်ရဲ့ခြင်းအမှန်သဘောသူတို့ဖြစ်စေတာကလောဘသည်စင်ရဲ့ကြောင်းဟုတ်လားဒါဆိုရင်စင်ရဲ့ကြောင်းသမှုရိယသစ္စာကြောင့်စင်ရဲ့ခြင်းဒုက္ခသစ္စာဆိုတဲ့သစ္စာနှစ်ပါးကိုဆက်ဆက်ပြမှာပဋိစ္စသမုပ္ပါဒ်ပဲစင်ရဲ့ကြောင်းနေရှိရင်စင်ရဲ့ခြင်းနေဖြစ်တော့မှာဆိုတော့ပဋိစ္စသမုပ္ပါဒ်မှာအကြောင်းသစ္စာကသမှုရိယလောဘအကျိုးသစ္စာကဒုက္ခအဲ့တော့အဲ့ဒီမှာနှစ်ခုနှစ်ဌာနပြန်ပေါင်းလိုက်ရင်လောကီစိတ်81စေတသိက်52ယုံ78ဒါသည်ပဋိစ္စသမုပ္ပါဒ်ဤတရေကိုဟုတ်လားပရိစ္ဆသမုပ္ပတ်ဤတရေကိုကိုပြောပြပါဆိုရင်လောကီစိတ်81 50အဲ့ဒီဘောင်ကမကြော်သွားရအောင်မဲစိတ်၄ပါးမပါရဘူးဖိုစိတ်၄ပါးမပါရဘူးမဲစိတ်ဖိုစိတ်တို့ ਨੇ ရှင်နေတဲ့စေတသိက်တွေလည်းမပါရဘူးနိဗ္ဗာန်လည်းမပါရအောင်ပရိစ္ဆသမုပ္ပတ်မှာလောကီတရားတွေပဲအကြောင်းကျိုးဆက်မယ်ဆိုတော့လောကီတယုံ nant တရားတွေကိုပဲကျမတို့ခြုံပြောရင်တေဘူးမကယုံ nant လို့သုံးလားမသုံးလားကာမရူပအရူပလောကသုံးပါလေမယ်ဟလာ30ပုံမှာကျင်လည်ကြမယ်ယုတ်တရားနန္တရားတွေနဲ့အကြောင်းကျိုးဆက်ဆက်ကိုပြတာပရိစ္ဆသမုပ္ပတ်ပဲမှတ်ထားမယ်ပရိစ္ဆသမုပ္ပတ်ဤတရေကိုကိုပြောပါလို့မေးရင်လောကီစိတ်81စေတသိက်52အဲ့ဒီမှာပဲလောကီစိတ်81ဆိုတော့စိတ်မပါနေဘူးလား
Say the day lay body, you lay body, so say the day you do the thing at that, hola. To look go dang a John lay pit the loo, to look go dang a joe, bien told him as a place at the mobile, John Joe said the any bounded macho wire, matame, any time a logo dra, mabayao, mamini ame, that's so in. Tao John Joe said there, karma, a ways as a day ago, gee, moha, say the day. Hola, moa se de de dra drilli me, ten carasa de yego ji ye, serenari yuela drilli me. Agudo serena senaba, gama gudo serena shiba, ruba gudo serena naba, aruba gudo serena leva so jila ye, agudo a sene, gama gudo a shi, ruba gudo ganga, aruba gudo lezo, bounty gama ruba aruba, logi gudo secone.Agudoga, Senate, Titema, Logi, Webari, Logo, Dra, Gudu, Mabau, Gudo, so in a Satisiamani, Gudo, Zadi Vidane, Bioi, No Gudo, Gudo, sorry, Gudo, Bumi Vidane, Bioi, Gama Gudoga, She, Ruba Gudoga, Nga, Aruba Gudoga, Le, Logo, Dra, Gudu, Lirema, Presa, the Mobatema, Logo, Dra, Mabayare, Etre, Logi, Gudo, Sakone, Bali.Agudo sene bali. Tama biogena tave. Padesa the mobai, deago ma logi yonan cana matara. Logo dera dea lo amabao. Tisane bioin, the muriane doga, nakusene rave, nini yam. Hobino, eri sugar galine, the mamishimia, gidoi, the bobalime. Hobino, erido, a town jose sede gama. D a towni billy, now a jupe and chit ware a dresser. Away zadi udo, a town town lupiota ye.丁卡拉的有多，哎，就是了。丁卡拉个装点品品，为人啊就，哎，那个呗，不得啥都冇白个，起码都难以话吧的。为啥不是呀？丁卡拉啊，为啥的有多？哎，装起啊，丁卡拉的有多就，第二嘛，三里一的那样嘛，他理他是真。啊，为啥不是呀？Tinkara, Arima, Tinkara, lo so lady adre, Arima, ye charlie bala, era, a joe. Hobby not a balio when in a theambera. Away zadi hudo, a jam jow. Tinkara di hudo, a joe. Deca, Tinkara, ho, do a jam bian chidom.Tinkara, bit, sorry, bit say ya, so ye, way ya, ne, lo, jamaru say you, dama. Tadu ye, bali the dan in it. Ero, jamaru, da, jessam, lo, gam, yamalu, jamaru, piyama, soro, away that you do, down, down, tinkara, you do, jamaru, so let him, ye, cham, about how, dama, bali, buzo ye, away that bit say ya, tinkara,Tinkara, Pisia, Wing, Saint Emma, Sony, and the Yame, Away Zadio, a John Chow, Tinkara, Dudo, a Joe, a Joe, the Billy, a John Pianchito, Tinkara, Pisia, Wingyana, Wingyana, Pisia, Namar, Wingyale, to the Piamiro, a John Pianchito, Tilo Quince, Dorali, Puzoji, and Jabu be that Pianiviso, Away Zapisia, Tinkara.Tinkara, Pisia, Wayana, Wayana, Pisia, Nama, Rupa, Nama, Rupa, Pisia, Tala, Yerena, Tala, Yerena, Pisia, Pato, Pada, Pisia, Widena, Widena, Pisia, Dana, Dana, Pisia, Ubarana, Ubarana, Pisia, Bawo,Bawa Pisia Sadi Sadi Pisia Sera Marena Toka Pridewa Doka Dominata Ubayata Delave Yala Jounso Ubayata Tasu A Town Jubio in Mamalu Biotia Away Zadi Udo A Town Cha Tinkara Di Udo A Chu When you do the, when you do the, at you, when you do the, at down, down, now you do the, at you, now you do the, at down, down, Tala Yerena, do the, at you,
ตาลายระนาดีหูดอจังจังเวทนาดีหูดอจังจังเวทนาดีหูดอจังจังตัณหาดีหูดอจังจังอุปาทานดีหูดอจังจังอุปาทานดีหูดอจังจังภวะดีหูดอจังจังภาวะดีหูดอจังจะสาธิดีหูดอจูดีน้ำมาจะเพียรเนาะภาวะดีหูดอจังจะสาธิดีอะไรอย่างนี้พี่รู้สาธิดีหูดอจังจังสุจันนารียาจูยี่เป็ดตัวรู้สาธิดีหูดอจังจะสระเมรณะโตกะปริเดวะโทกะโทมนัตตาอุปายาตาดีหูดอไอจูสุกรอไม่ทาลายามิน้ออะไรลูกจังจูเสด็จเนี่ยมาอวิชาสาบาลีตียาโรมิไอจังจูลูกเบียวไหมกูโซดันโซเรได้ไปตีชามตีเดียวแล้วอวิชาสาบาลีสาตีเด่นตีใจดารีกูไม่ตีอังพงล้วนกวยกว่าทาราดีอวิชาเย่ลูกไปเจียกูเบียวไม่ตีเด่นอะไรไม่ตีอังลูกดามโมหะเวบอแต่แม่โมหะเย่ใส่สาสังเจเลยตัวตีดีน่ารอไม่ตีเอาลูกไปไหมไม่ตีดีน่าจะรอเลยตัวตีเลยถ้าจะมองหาดีเอาวิชาเนี่ยไม่ยากเลยตัวเองสังเกตไปอามองหาดีวิชาเนี่ยไม่ยากเลยเขาบอกวิชาสูงเลยอามองหาการรอตีดีดาวเลยตีดลูไม่ตีดีน่าเรียใจเลยไม่ตีดีเนี่ยเลยเอาเลยตัวตีได้เลยวิชาสูงอะตัวลงตัวตีเลยไปอันไหนเนี่ยเบียมาเลยเบียก้าวเลยเบียสู้เลยเบียอาจารย์เบียจูกงลงตีละโมหะมโหบุอาโมหะวิชาเยได้เบเบวิชาสุรโมหะสุราจารอตัวก็ตีดินน่าจ่ายเนาะตัวไม่ตีมูฮัลโหลไม่ตีดินน่าจารอตัวตัวไปรอตีเลยเลยถ้าส่วนตีดินเนี่ยเนียฐานะชิฐานะลงตัวไม่ตีอย่างตัวลงท่าเลยตีดินเนี่ยฐานะชิฐานะยึดไว้บ้างสุทุกข์ติสซาตมุริยาติสซานิโรธาติสซาเมกาติสซาติสซาลีบ้าเลยไม่ตีอย่างลงเดปุบบันดาซาปุบบาซาเชก้าจูพี่นี่เลยอันดาซาส่งเชส่งไม่ตีซาเชเชคันนารีพี่เขยเดมยารีตัวไม่ตีบูเลยอัปราอันดาอัปราซาน้าน้าพี่แม่คันนาส่งเลยเลยไม่ตีบูเลยแต่ชอบบอกกูเลยก้าเชเชพี่เขยรารีตัวไม่ตีบูอะกูพี่นี่รารอตัวตีเลยอะกูพี่นี่ราเลยพลุตีเลยสวยงารู้กูพี่นี่เลยยูนันคันนาดีเนาะยูนันคันนาหมูบ่งารู้พี่นี่เลยกูคันนาดีบัวยี่ดีโกยี่ดีทาวราพยาพันสินทาราเบียมายพันสินทาราลูตัวอะกูพี่ดาวเล็กคันเลยเชฟพี่ดาริกูเล็กมากแต่ชอบจะเรียนดูอะกูพี่ดาวเล็กคันเลยน้องพี่มาคูเล็กมากแต่ชอบจะรอเชฟเล็กเล็กมากแค่บูน้องเล็กเล็กมากแค่น่าจะรอปูบันตาอัปรันตาปังไลดาวปูบันตาปรันตาเข้าใจเนาะน้องจะคู่กับปฏิสัตมุปะอิชิตานาคูมติมมีอาพลวันกาเกวโดโมหะดีอเวสามีอีสอดีนี่ถ้าเราในเวียจะเอาสุโมยามาสุลุเนาะเจสุ